Halleluja. Niko mon marugo bago diga pyo pya chin le so lo chano tatta ma yong ji chin ga imatan a ye chi de phaya ga chano lo yong ji chin ko chi de chano lo ga takha tle ma chano a ne chak ko chano chi de chano lo ye a ne chak ga chano lo aya sait win sa bi me phaya ga sait ma win sa bu chano lo ko swae cha de aya ga chano lo a ne chak ko chano lo ga a yon sait ni de ywe အဲ့ဒါကျွန်တော်တို့ပြန်ဆွဲချသွားတဲ့အရာဖြစ်စေတယ်စာတရဲ့လှဲ့ကွက်ကလည်းဒီတိုင်းပဲသင်ရဲ့အားနည်းချက်ကိုတယောက်သောသူအားဖြင့်အမြဲတမ်းသင်ကိုလာလာပြီးတော့လက်ညှိုးထိုးပြလိမ့်မယ်သင်ရဲ့အားနည်းချက်သင်ရဲ့မစုံလင်ခြင်းသင်ရဲ့အလားမကောင်းခြင်းသင်ရဲ့ပေါ်ဆာခြင်းဒီအရာတွေနဲ့သင်ကိုအမြဲတမ်းဟိုလက်ညှိုးလာလာထိုးပြီးတော့သင်ရဲ့အတ္တတာကိုဆွဲချဖို့စာတန်ကအမြဲတမ်းကြံစည်တယ်ကျွန်တော်နားလည်အောင်တခုပြောပြမယ်သင်မှန်ကန်စွာယုံကြည်တတ်သွားရင်သင်ကိုဘယ်သူမှဆွဲချလို့မရဘူးဟာလေလုယာအာမင်မှန်ကန်စွာယုံကြည်တက်သွားရင်တင့်ကိုဘယ်သူမှဆွဲချလို့မရတော့ဘယ်မာနမှလည်းဆွဲချလို့မရဘူးဘယ်သူမှလည်းဆွဲချလို့မရဘူးတင့်ကဖျားသခင်တင့်ကိုယုံစေအဲချင်းတယ်လို့တင်ယုံကြည်သွားတက်ဖို့ပဲအရေးကြီးတယ်တခါတလေမှကျွန်ုပ်ထင်တာကိုယ့်အခြေအနေကြီးတဲ့အခါမှာငါကပညာမရှိဘူးငါကမစုံလင်ဘူးငါကမတန့်ရှင်ဘူးငါကမပြေဝဘူးငါကဘာမှမဟုတ်တဲ့သူတယောက်ဖြစ်တယ်ဆိုတဲ့အရာကတင့်ဖတ်တာတင်ပြောနေတာဖြစ်တယ်အဲ့ဒါကိုတင်ယုံနေတာဖြစ်တယ်ဖယားကတင့်ရဲ့မပြေစုံခြင်းမစုံလင်ခြင်းကိုသူစိတ်ဝင်စားဘူးသူအပြင်တင်ကစုံလင်တယ်ဆိုတာကိုသိစေခြင်းနဲ့ဘုရားရှင်ဖြစ်တယ်။ Hallelujah. Amen. ညီကောင်မတို့ကျွန်တော်ဟိုနေ့ကလည်းကျွန်တော်အနေငယ်ပြောပြသေးတယ်။တင်ဘလောက်ပဲပတ်ဆိုင်ရှိရှိတင်ဘလောက်ပဲချမ်းသာချမ်းသာတင်ကအမြဲတမ်းတင်ကိုတင်ကြွယ်ဝတော့သူလို့မခံယူရင်ကြွယ်ဝတဲ့နှလုံးသားမရှိရင်တင်မကြခင်ဆင်းရဲသွားမှာဖြစ်တယ်ဒါပေမဲ့တင်ကဘာမှပတ်စံမရှိရင်နေပါစေသင်မှာဒီကြွယ်ဝတဲ့နှလုံးသားရှိတယ်တနည်းအားဖြင့်ကြွယ်ဝတဲ့နှလုံးသားဆိုတာငါ့မှာဖျားရှိတယ်ငါ့ကိုချစ်တဲ့ဖျားရှိတယ်အာမင်ငါ့ကိုချစ်တဲ့ဖျားရှိတယ်ပြောချင်တာကကျွန်တော်တို့ကနှစ်ပေါင်းများစွာကျွန်တော်တို့ကောင်းမှကျွန်တော်တို့ကိုဖျားကချစ်မယ်လို့ထင်တဲ့ဟာကဖျားကိုလူနဲ့တဒန်းနဲ့ကျွန်တော်သွားထားလိုက်တာဖယားကလူမဟုတ်ဘူးလေလူကတင့်ပေါ်ကောင်းမှဟလာသူပေါ်တင့်ကောင်းမှသူကတင့်အပေါ်ပြန်ကောင်းတာလေဒါဆိုတင်ကလည်းဖယားပေါ်မှာအကောင်းဆုံးလုံးမှဖယားကတင့်ကိုပြန်ကောင်းမယ်ဖယားဆိုရင်လူဖြစ်သွားမှာပေါ့ဖယားသခင်ကညီကိုမောင်မတို့နနတိုင်းမှာဂိူနာတစ်ကိုပြင်ဆင်ပေးတာကောင်းသောသူရောမကောင်းသောသူအပေါ်မှာအကုန်လုံးကိုပြင်ဆင်ထားတဲ့ဖယားရှင်ဖြစ်တယ်ပြီးတော့မှလူကအပြစ်တင်တတ်တယ်ဖယားကအပြစ်မတင်တတ်ဘူးယေရှုခရစ်တော်ရဲ့အသွေးတော်အပြင်ရွေးဝယ်ထားခြင်းခံတော်သူအယောက်စီတိုင်းကိုဘသူမှအပြစ်မတင်တော်ဘူးဒါပေမဲ့အပြစ်တင်တာစာတန်စာတန်ကအမြဲတမ်းလက်ညှိုးထိုးတော့မင်းမကောင်းဘူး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 အမြဲတမ်းစာတန်ကပြောနေဒါပေမဲ့ယေရှုကအမြဲတမ်းဗာပြောလေနော်ယေရှုခရစ်တော်ကအမြဲတမ်းပြောလေသင်သည်အသွေးတော်အားဖြင့်သင်သည်စင်ကြယ်တော်သူဖြစ်တယ်အသွေးတော်အားဖြင့်ကောင်းမြတ်တော်သူဖြစ်တယ်အသွေးတော်အားဖြင့်ထိုက်တန်တော်သူဖြစ်တယ်ညီကိုမောင်မတို့ကိုယ့်ရဲ့တန်ဖိုးကိုကိုတိဖို့အင်မတန်အရေးကြီးတယ်ဆိုတာကျွန်တော်ပြောပြစေကိုယ့်ရဲ့တန်ဖိုးကိုကိုတိဖို့လို့ကိုယ့်ရဲ့တန်ဖိုးကဘာနဲ့ဖြတ်တာလဲပတ်စံဘလောက်ရှိတာနဲ့ဖြတ်တာလားမဟုတ်ဘူးပညာဘလောက်ရှိတာနဲ့ဖြတ်တာမဟုတ်ဘူးသင်ဘလောက်လုံနိုင်တယ်ဘလောက်တတ်ဆွမ်းနိုင်တယ်ဖြတ်တာမဟုတ်ဘူးညီကိုသင်ဘလောက်ပိုင်ဆိုင်မှုတွေများလဲဆိုတဲ့အပေါ်မှာတန်ဖိုးလူတွေကတော့အဲ့ဒါနဲ့တန်ဖိုးဖြတ်ပေမဲ့ဖယားကအသွေးတော်အားဖြင့်သင်ကိုရွေးဝယ်ထားပြီးဖြစ်တဲ့အတွက်ကြောင့်သင်ကအင်မတန်တန်ဖိုးကြီးတဲ့သူဖြစ်တယ်ဆိုတာဖယားကသိစေခြင်းနဲ့
Nigo Monmaro Chinoga, the Nogo Sechanta on La Piora, Mohobu Nigo Monmaro, Dadagate Tamataya. Amandayam Hobu, Tamataya, Tamataya, so that ye shoot up in thing a titan, the thing yong yo, mayong yo, thing a titan, though to pity ye shoot up in. Then yong yo, mayong yo, ye shoot up in thing, the long wata shindo to pity. Ye secret door up in thing, a minata, ya do to pity. Ye secret door up in thing, or badu babe, pio pio payaga, thing hanga shema, a pity in a kilote, piomato to lo payaga, tamatara pity. ဒါမဲ့ကျွန်တော်ပြဿနာလူတွေကိုတိတ်ဆိတ်ဝင်စားတယ်လူတွေပြောတဲ့စကားကိုအယမ်းစိတ်ဝင်စားတယ်ဟောလူဘာပြောလဲဒီလူဘာပြောလဲမနှက်တိုင်းဖယားဘာပြောလဲဆိုတာစိတ်ဝင်စားဖို့အရေးကြီးတယ်မနှက်တိုင်းမှာဖယားဘာပြောလဲဝိညာဉ်တော်အပြင်နေ့တိုင်းမှာဖယားကဘာစကားပြောနေလဲကျွန်တော်သိဖို့အိမ်မတားရေးကြီးတယ် ကျွန်တော်ဝန်ခံတတ်ဖို့အိမ်မတားရေးကြီးတယ်နေ့ရက်စင်တိုင်းမှာဖယားသခင်ဖွင့်ပြတဲ့အရာကိုခံယူတတ်တော်သူတွေဖြစ်ဖို့အိမ်မတားရေးကြီးတယ်ညီကောင်မောင်မတော်โอเคတင်းတို့အခုချိန်မှာဘာဖြစ်နေလဲဘယ်လိုပုံစံရှိလဲအရေးမကြီးဘူးဒါပေမဲ့ခရစ်တော်အပြင်ငါဟာအထူးချီးမြှောက်ခြင်းခံရမယ်လို့ ယုံပါသလားယုံပါသလားယုံရင်ဒီအရာကိုနေ့တိုင်းဝန်ခံပါအဲ့ဒီအရာကတင့်ကိုကြီးမားစွာတော့ကောင်းကြီးဖြစ်လာစေလိမ့်မယ်နှုတ်ကပတ်တော်ပါပြောလဲအစဥမှတင်းငယ်ကောင်းတင်းငယ်လိမ့်မယ်နောက်ဆုံးမှာအလွန်ကြီးပွားတဲ့ခွင့်ကိုဘုရားရှင်ပြည့်စင်ထားတယ်ထို့လို့ပြောတယ်ဆရာဒေးဗစ်လာကကျမ်းမာချမ်းသာတရားဟောတယ်တဲ့ ကျွန်တော်ကကျမ်းမာချမ်းသာတရားမဟုတ်လို့ကျွန်တော်ကစင်ရဲပြီးတော့မှတေချလို့ဟောရမှာလားယေရှုကလောကမှာအသေးခံတာကျွန်တော်တို့အသက်ရှင်ဖို့လေသူနာကျင်စွာထိုးခြင်းနှိပ်စက်ခြင်းခံတာကျွန်တော်ကျမ်းမာဖို့လေယေရှုနဲ့ထိတွေ့တဲ့သူတွေအယောက်စီတိုင်းကမကျမ်းမာဘဲနဲ့ပြန်သွားတဲ့သူဘယ်နှယောက်ရှိလို့လဲယေရှုခရစ်တော်ကဟလာအပြစ်လာတင်တာမဟုတ်ဘူးပြောပြမယ်လေစနစ်နဲ့ပတ်လုံးသွင်းသွင်းတာဆွဲတဲ့အ
ဟိုမပြောက်နိုင်တာဖြစ်နေရတာလေမေကိုမမေးဘူးခမငါသမီးတင့်ယုံကြည်ခြင်းတည်းတင့်ရဲ့အနာကိုငြိမ့်စေပြီးဆိုတော့ယေရှုလိုချင်တာကဘာလဲယုံကြည်ခြင်းပဲဘာကိုယုံတာလဲယေရှုခရစ်တော်သည်ငါရဲ့အမင်္ဂလာကိုမင်္ဂလာဖြစ်စေတဲ့ဖျားဖြစ်တယ်ဆိုတာသင်ယုံတတ်ဖို့ပဲအရေးကြီးတယ်ဟာလေလုယာသင်ရဲ့မစုံလင်ခြင်းကိုစုံလင်စေတဲ့ဖျားဖြစ်တယ်ဆိုတာသိဖို့ပဲအင်မတန်အရေးကြီးတယ်သူများဘာပြောပြောအရေးမကြီးဘူးဖျားကဘာပြောလဲသင်သည်ဖျားသခင်ရှေ့မှာမျက်နှာသာရတော်သူဖြစ်တယ်ဆိုတော့စာတန်ကသင်ကိုလာပြောလိုက်မယ်မင်းမကောင်းဘူးလို့ပြောရင်ယေရှုအားဖြင့်ငါသည်ကောင်းတော်သူဖြစ်တယ်ပြီးတော့ယေရှုလှုပ်ဆောင်ပေးတဲ့အရာတစ်ခုကိုကျွန်တော်နားလည်အောင်ပြောပြမယ်ယေရှုကအတိတ်ပဲဖြည့်ရှင်ပေးတဲ့ဖျားမဟုတ်ဘူးအတိတ်ပစ္စုပ္ပန်အနာဂတ်အားလုံးကိုဖြည့်ရှင်ပေးတဲ့ဖျားရှင်ဖြစ်တယ်ဒီအတွက်ကြောင့်ကျွန်တော်နားလေရမှာကအတိတ်ကပြဿနာတော့အကုန်ဖြေရှင်းပြီးပြီအတိတ်ကကိစ္စတော့အကုန်ဖြေရှင်းပြီးပြီဒါဆိုတော့လာမယ့်အနာဂတ်ကိုဖတာခုဖြေရှင်းရမှာလားမဟုတ်ဘူးသင်ဆက်ပြီးတော့ယုံပါဘုရားသခင်သင်ရဲ့မစုံလင်ခြင်းနဲ့အားလုံးကိုသင်ရဲ့အနာဂတ်မှာလည်းစုံလင်အောင်နေ့ရက်စဉ်တိုင်းမှာသူကဆွဲခေါ်ပြီးတော့ပြုပြင်သွားမယ်ဘုရားရှင်ဖြစ်တယ်ညီကိုမောင်မတော်ကျမ်းစာထဲမှာပြောလဲနိယစင်တိုင်းမှာကျွန်တော်တို့ကိုဖခင်ကပြုပြင်နေတယ်ဆိုတာသိဖို့ပဲအရေးကြီးတယ်အဆုံးတိုင်အောင်ပြုပြင်မယ်ဖခင်အဆုံးတိုင်အောင်မဆမယ်ဖခင်တတလောနေဩဝါရစာပထမဆောင်အခန်းကြီး9အငယ်23မှာတစ်ချက်လေးကျွန်တော်ကြည့်အောင် PowerPoint ထိုးပေးလို့ရရင်ကျွန်တော်ထိုးပေးပါအောင်အရန်ကျေးဇူးတင်တယ်
တသက်ခန်းကြီး9တသက်ခန်းကြီး9တသက်ခန်းကြီး9အငယ်23ကိုကြည့်မယ်နော်အားလုံးချက်လောက်ကြည့်အောင်ငြိမ်သက်ခြင်းအရှင်ခဏလေးကြည့်မယ်ငြိမ်သက်ခြင်းရဲ့အရှင်ဆိုတာဘုသူပြောရလဲယေရှုခရစ်တော်ဘာသောဖယားယေရှုခရစ်နာမတော်ပါလေအံ့ဩဖွယ်တိုင်မင်ပန်တကိုးကြည်သောဖယားထာဝရအဖာငြိမ့်သက်ခြင်းအရှင်ဆိုတော့ငြိမ့်သက်ခြင်းဤအရှင်ဖယားသခင်ကိုတော်တိုင်လဲကိုတော်တိုင်လဲတင်တို့ကိုအကုံအစင်တန်ရှင်းစေတော်မူပါစေတော်ဆိုတော့ငြိမ့်သက်ခြင်းရဲ့အရှင်ကကျွန်တော်တို့ကိုအကုံအစင်တန်ရှင်းစေတော်ဖယားဖြစ်တယ်ဆက်သွားရအောင်24မှာတင်တို့ကိုဆိုဒီနေ့ဒီနေရာမှာတင်တို့ရှိနေတာတင်ဖာတာတင်ရွေးချယ်ပြီးတော့ဟိုကြုံကြိုက်လို့ဟိုလာချင်လို့တင်ရောက်လာတာမဟုတ်ဘူးဖခင်သခင်ခေါ်ထားတာဖြစ်တယ်ဟာလေလုယာဒီမှာကျွန်တော်ပြောပြမယ်ဒီနေရာမှာမရှိတဲ့သူတွေအများကြီးရှိတယ်ဒီအချိန်မှာမလိုပါဘူးကွာဒါတော့ဟိုဒါဘာသာရေးကိစ္စတွေပဲငါတို့ကငဲပါသေးတယ်ဆိုပြီးတော့မှ shop ပြီးတော့ shopping သွားနေဖွဲ့လေရှိကောင်းရှိမယ်ဒါမဲ့တင်ဒီနေရာမှာရှိနေတာကွာဟိုဖျားတင်ကိုရွေးကောက်ထားတာဖြစ်တယ်အမေပြီးတော့နှုတ်ကပတ်တော်ကနှုတ်ကပတ်တော်ကအယတာရှိတယ်ဆိုတာကိုတင်တို့သိလာစေတာကအဲ့ဒါကောင်းကြီးရဲ့အစပဲနော်ညီကောင်မောင်မကျွန်တော်ပြမယ်ကျွန်တော်တို့ငငယ်တုန်းကအခုလည်းမကြည့်သေးပါဘူးနည်းနည်းစကားသတိထားရတာကျွန်တော်တို့အရာငငယ်တုန်းကငငယ်တုန်းကဆိုရင်ဖယားတရားဘာမှစိတ်ဝင်စားငယ်တော့ခရစ်ဥစားငယ်တဲ့ခရစ်ယာန်လေးကျွန်တော်တို့ဆိုဖယားကြောင့်တွားလာတွားတယ်ကျွန်တော်တို့ဟိုဖယားကြောင့်တက်လာတက်တယ်တွားပါဝင်တယ်နော်စက်ကတ်တယ်တငယ်ချင်းနဲ့တွေ့တယ်ပျော်တယ်ပါတယ်ဒီလောက်ပဲဒါပေမဲ့အတ္တတာရဲ့ကောင်းကြီးဘယ်မှာစလဲဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်နားထောင်ခြင်းနဲ့စိတ်ဖြစ်လာလေဟိုတော့ဆိုရင်တရားနားထောင်နေဆိုတာကျွန်တော်တို့မဟုတ်ဘူးလေအလူကြီးတွေအလုပ်သိရမလားကျွန်တော်တို့အလုပ်ကဟိုဘယ်ရှင်ပြီးမလဲသိရမလားဘယ်ရှင်ပြီးမလဲပြီးရင်ကျွန်တော်တို့ပြီးသွားပြီလေဒီနေ့အတွက်တပတ်တစ်ခါဖခင်ကြောင့်တက်ပြီးသွားပြီပြီးသွားပြီโอเคသွားပြီလောက်ခိုင်းဒါပေမဲ့ကျွန်တော်တက်တာမှာကောင်းကြီးပဲချင်းကစလဲဆိုတော့ဖရာရဲ့နှုတ်ကပတ်တော်ကိုကျွန်တော်လေအစာငတ်တက်လာတာအဲ့ဒါနှုတ်ကပတ်တော်စာငတ်လာခြင်းကအသက်ဖြစ်လာတာပဲအဲ့ဒါမှတ်သားညီကောင်မောင်ပါပတ်စော်လေဦးဝဲဆိုကလေးကမွေးလာပြီဆိုရင်ပထမဆုံးဘာကိုစာငတ်လဲနှုတ်ကိုစာတယ်ကျွန်တော်တို့အသက်တာပြောင်းလဲခြင်းလက္ခဏာတစ်ခုကလည်းပဲနှုတ်ကပတ်တော်ကိုနားထောင်ခြင်းနဲ့စိတ်ဖြစ်လာတာအဲ့ဒါစပြီးတော့အသက်ဝင်လာပြီဖရာသခင်နှုတ်ကပတ်တော်ကိုစာငတ်တက်လာပြီအမဟိုတည်ရမလားဟိုအချစ်တချင်းနေနားထောင်မဲ့အစားဟိုရုပ်ရှင်ဒီရုပ်ရှင်အစားမကြည့်တော့တာတော့မဟုတ်ပါဘူးနည်းနည်းပါးပါးလည်းကြည့်ကြပါသေးတယ်တည်တယ်ဒါပေမဲ့ဟိုနှုတ်ကပတ်တော်ကိုနားထောင်ခြင်းနဲ့စိတ်ပူများလာတယ်နော်နော်အဲ့ဒါလေးတွေကဖယားကစလုံနေတာကျွန်တော်တို့ကဖယားကိုရွေးကောက်တာတခုမှမရှိဘူးကျွန်တော်တို့ကိုဖယားကရွေးကောက်တာယူကောက်ချင်းရဲ့အနောက်မှာအမြဲတမ်းချင်းမြောက်ချင်းရှိတယ်။ hallelujah ယူကောက်ချင်းရဲ့အနောက်မှာအမြဲတမ်းပါရှိလေချင်းမြောက်ချင်းရှိတယ်။ဒါကြောင့်ညီကိုမောင်ကျွန်ပနှုတ်ကပတ်တော်ဘာပြောလဲဆိုတော့အာယောဟန်ခန်းကြီး15အငယ်16မှာမဖွင့်လဲရတယ်အဲ့ဒါတော့တင်တို့ဒီငါ့ကိုယူကောက်ကြသည်မဟုတ်တဲ့ငါသည်တင်တို့ကိုယူကောက်သည်ဖြင့်တင်တို့ဒီတွား၍တည်ကြည်သောအသီးကိုတီးမိအကြောင်းနှင့်ငါနာမကိုအမိပြု၍ခမည်းတော်မှာတောင်းသမျှသောဆုတို့ကိုရမည်ကြောင်းမင်းတို့ငါခတ်အပ်ထားတယ်တဲ့ဆိုတော့ညီကိုမောင်မတို့ယူကောက်ထားခြင်းခံသောသားသမီးတွေကတဲ့ဖျားလုတ်ခိုင်းတဲ့အလုတ်ကိုလုတ်တက်လာရင်တဲ့ကျွန်တော်တို့တောင်းသမျှကိုဖျားသခင်ကပေးဖို့အကုန်ပြင်ဆင်ထားပြီးပြီဖြစ်တယ်တဲ့ဆိုတော့ညီကိုမောင်မတို့တည်င်းကောင်းတစ်ခုကိုကျွန်တော်ပြောပြရမလားဖယားသားသမီးတွေမှန်ရင်ဖယားသခင်ရှိခိုင်းတဲ့နေရာမှာရှိပြီးဖယားလုတ်ခိုင်းတဲ့အလုတ်ကိုလုတ်တက်လာပြီးဖယားသခင်ဝန်ခံခိုင်းတဲ့အတိုင်းဝန်ခံတက်လာရင်တနည်းအားဖြင့်ပြောရင်ဖယားယုံခိုင်းတဲ့အတိုင်းယုံတက်လာပြီးဆိုရင်တင်တောင်းချင်သမျှကိုတောင်းရတဲ့အခွင့်ကိုဖယားကပြင်ဆင်ထားပြီးသားဖြစ်တယ်ဘလောက်ကျေးဇူးတော်ချီးမွမ်းစရာရှိလဲတခါလေးမှကျွန်တော်တို့ကလေဟိုအဲ့လိုမျိုးပြောရင်ဟိုလူတွေကိုဘယ်လိုခေါ်လဲ
อ่าบาลพยามะโมอองบาลมะโมอองบาลเปลุขอเลยกว่าเสียเนี่ยเนี่ยเราเราเราอะไรบอกอย่างเตี้ยมาลูดิลูใจไล่ขอเลยกว่าลูดิดิบตบจองกว่าลูดิตบจองฮ้อนี่ดาหมูวูโอ้จนขันษาเนี่ยดาขันษาเสียชินนี่ดาลิบลายอย่างกองเนี่ยพยาอีทําไมปยัตนาไม่ติอยู่ไม่ติแล้วก็บาตากูขันษาแล้วจีกวยเนี่ยดาบลายဒီတယ်မလားကိုဘသာကိုဘလိုင်းခန်းစားရကြွေကွဲဟုတ်တယ်ငါဘွားအလေးလုံးနေတာဖခင်ကအကုန်ပြင်ဆင်ထားပြီသားကိုဘသာရဲ့တနာကိုဘသာရဲ့ဟိုဟိုကြည်ကွဲကိုဘသာရဲ့အခန်းထဲမှာမျက်ရည်တွေကြားအချစ်အချစ်တချင်းနဲ့နားထောင်ဖခင်တခင်အစကလေးကပြင်ဆင်ထားပြီသားဒါပေမဲ့ကိုကမသိဘူးအဲ့ဒါကိုငါမကောင်းဘူးအမဆုံးလင်းဘူးရှင်နေနားထောင်နင်းကျင်းနဲ့လို့ပြောတယ်ဆိုငါရင်ကွဲပြီးတေရလေးရှိပါစေနင်းရင်ကွဲပြီးတော့တေသွားလဲသူကြီးမဆိုင်ဘူးနောက်တစ်ယောက်ယူသွားမှာပဲအရေးကြီးတာကတချင်းသွားဆုံမပြနေနဲ့သူရှေ့မှာဖျားအဖျင်ကောင်းစားတဲ့အတ္တတာဖြစ်အောင်ပြသွားဖို့အရေးကြီးတယ်လောကမှာတေတာလွတ်လွတ်လေးအသက်ရှင်ဖို့ခတ်တာအာမင်နာနိနိငါတေမတိမယ်နိငါတေမတိတေသွားလဲမတိဘူးအဲ့ဒီယောက်ကအရေးကြီးတာကိုအသက်ရှင်ပြလိုက်ငါမှာဖျားရှိတယ်နင်ကြည့်ထားနင်နင်နင်အတုံးမကြဘူးလို့ဩဟာလေလုယာနင်အထင်မကြီးခဲ့တဲ့လူကတနေ့လေငါလွတ်သွားတဲ့ငါကြီးရကြီးတာဟဲလို့နင်ပြန်ပြောရမယ်ညီကမော်မတော်ယုံစားမှာတင်းယုံရတာခမည်းပတ်စံပေးရလားအလကားပတ်စံရှောက်ရှောက်ပေးရှင်တယ်တခြားဟာတွေကြတော့ယုံကြည်ခြင်းမှလေပတ်စံပေးစရာမလိုဘူးရဲရဲယုံဒါပေမဲ့ဘာကိုယုံရမှလဲဖခင်ပြောတဲ့စကားကိုယုံဖခင်ကဘာပြောလဲတင့်တွတ်ငါအမှုအတစ်ကိုပြင်ဆင်ထားတဲ့ဖခင်ရှင်ဖြစ်တယ်ဒါပေမဲ့တခုရှိတယ်အမှုတစ်ကိုတင်မြင်တွေ့ခြင်းအမှုဟောင်းကိုတင်လုံးဝအုံနောက်ထဲထုတ်ပြလိုက်မချားလို့ပြန်ပြောမယ်တို့အမှုတစ်လည်းမြင်ခြင်းအမှုဟောင်းလည်းမမေ့နိုင်ဘူးနှောင်းညီကိုမောင်မတော်အမှုတစ်ကိုမြင်ခြင်းနဲ့ဆိုရင်အတိတ်ကအရာအလုံးငါနဲ့ဘာမဆိုင်တော့ဘူးငါတို့ကောင်းဆုံးဘုရားခင်ပြင်ဆင်ထားတယ်ဒါဆိုယုံကြည်ခြင်းဆိုတာဘာလဲယုံကြည်ခြင်းဆိုတာအတိတ်မဟုတ်ယုံကြည်ခြင်းဆိုတာအနာဂတ်ယုံကြည်ခြင်းဆိုတာဖြစ်ပြီးတဲ့အရာမဟုတ်ဖြစ်လာမယ့်အရာဖြစ်ပြီးတဲ့အရာကိုယုံစရာဘာအကြောင်းမှမရှိဘူးဖြစ်လာမယ့်အရာကိုယုံတတ်တော်သူဖြစ်ဖို့အရေးကြီးတာမမြင်ရသေးတဲ့အရာကိုယုံတတ်ဖို့လိုတာမြင်မိသားအရာယုံစရာဘာအကြောင်းမှမရှိဘူးမြင်မိသားအရာဆိုတာအတိတ်လေမမြင်ရသေးတဲ့အရာဆိုတာအနာဂတ်ယုံကြည်ခြင်းသည်မျှော်လင့်သောအရာကိုမမြင်သေးသောအရာဆိုတော့သင်မြင်ဘူးတဲ့အရာတွေမှာပဲသင်မကျေနပ်နေနဲ့အမှုတစ်ကိုဘုရားရှင်ပြုခြင်းနဲ့ဟာလေလုယာကျွန်တော်အခုနည်းနည်းပါးပါးဟိုကျွန်တော်မကြခင်လဲကျောင်းဖွင့်မယ်ဆိုတော့ကျွန်တော်ကိုယ်တိုင်ဒီကျောင်းတစ်ကျောင်းလုံးရဲ့ curriculum ကိုကျွန်တော်ဆွဲတာအလဲကျောင်းတစ်ကျောင်းလုံးရဲ့ curriculum ကိုကျွန်တော်ဆွဲတာဆိုတော့ curriculum ဆိုတော့ဟိုဟိုစာအတင်းယိုညွန်တန်းကျွန်တော်ဆွဲတာကျွန်တော်ဆွဲတာအဟောစရာနော်ဆဲရမအောင်လဲလူကျွန်ဆွဲဆိုတော့အဲ့ဒါလေးလိုင်းနဲ့ကျွန်တော်ကကျန်းစာကျောင်းမဟုတ်ဘူးလေကျွန်တော်ကျောင်းဟာဟုတ်တယ်နှုတ်ကပတ်တော်ပဲခြေခါမှာဘာပဲလှုပ်လှုပ်နှုတ်ကပတ်တော်နဲ့ခြေခါတာစီးပွားရေးပဲလှုပ်လှုပ်အာခမရနိုင်ငံရေးပဲလှုပ်လှုပ်လူမှုရေးပဲလှုပ်လှုပ်ဘာရေးပဲလှုပ်လှုပ်ဗျာနှုတ်ကပတ်တော်ခြေမခံလို့မရဘူးကျွန်တော်တို့ရဲ့အခြေခံနှုတ်ကပတ်တော်ဖြစ်ရမယ်အောင်မြင်တဲ့နိုင်ငံတွေအလုံးအခြေခံခဲ့တာနှုတ်ကပတ်တော်နဲ့ပဲအခြေခံခဲ့တာဖြစ်တယ်ဒီနိုင်ငံတွေတိုးတက်နေတယ်ဆိုတာလည်းပဲရှင်းရှင်းလေးနှုတ်ကပတ်တော်အခြေခံခဲ့တဲ့နိုင်ငံတွေကိုပြန်ပြီးတော့ copy ကူးထားလို့ဒါပဲယုံလားမသိဘူးအားခင်ဗျဒီနိုင်ငံလဲပဲတိုးတက်သွားတယ်ဆိုတာအနောက်တိုင်းနိုင်ငံတွေရဲ့တိုးတက်မှုကိုပြန်တော့အများကြီးသူတို့သွားလေ့လာတာဆိုအနောက်တိုင်းတွေကဘယ်ပုံမှာအခြေခံတာလဲနှုတ်ကပတ်တော်မှအခြေခံသွားတယ်ဆိုနှုတ်ကပတ်တော်မပါဘဲနဲ့ဘာတစ်ခုမှသူတို့မလုပ်ခဲ့ဘူးသူတို့ရဲ့နိုင်ငံတိဆောက်ခဲ့တော်မှာနှုတ်ကပတ်တော်နဲ့နောက်ဆုံးပြ United States of America ဆိုတာ United States ဆိုတာတကယ်တော့ United States ဆိုတာအဲ့လို state တွေအားလုံးပေါင်းလိုက်တဲ့နိုင်ငံကြီးပေါ့
ဒါပေမဲ့အဲ့ဒီမဖြစ်ခင်မှာသူတို့ကတယောက်နဲ့တယောက် meeting မှာစကားများကြပြီးတော့ Texas ဆိုရင်လဲ Texas နိုင်ငံတည်ထောင်တော့မယ် California ဆိုလဲသူက California နိုင်ငံတည်ထောင်တော့မယ်အဲ Washington ဆိုလဲ Washington နိုင်ငံတည်ထောင်တော့မယ်သူတို့က Washington state မဟုတ်ဘူး Washington Washington country ဖြစ်တော့မယ်ပြီးတော့ Texas ဆိုလဲ Texas country ဖြစ်တော့မယ်သူက country country like ဖြစ်တော့မယ်ဒါနဲ့အဲ့ဒီခေါင်းဆောင်တွေအားလုံးစုယုံတော့မှာဘာလို့လဲဆိုတော့အဲ့ဒီခေါင်းဆောင်တယောက်ကနေထပါတော့မှာငါတို့ဖြစ်ချင်တာတွေပဲရှည်တမ်းမတင်ပဲခဏလက်တွဲဆုတောင်းကြရအောင်တဲ့ဒါနဲ့လက်တွဲဆုတောင်းကြရင်းနဲ့နိုင်ငံဖြစ်မဲ့အခြေအနေနဲ့နိုင်ငံမဟုတ်တော့ပဲねစတိတ်တွေဖြစ်ပြီးတော့ United States ဆိုဖြစ်သွားတာ United ဆုတောင်းခြင်းနဲ့စခဲ့တဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ဒီနေ့အထိဖရားလက်တော်ပါတယ်ပဒိညင်ပြုတ်ခဲ့တဲ့နှုတ်ကပတ်တော်အပေါ်မှာပဒိညင်ပြုတ်ခဲ့တယ်ဘာပဒိညင်ပြုတ်လဲဆိုတော့အဲ့ဒီအမေရိကန်နိုင်ငံရဲ့မတီထောင်ခင်ကတည်းကသူတို့ကဘာပဒိညင်ပြုတ်ခဲ့လဲဆိုတော့ဒီနိုင်ငံဟာဖရားသခင်ကောင်းကြီးပေးတဲ့နိုင်ငံဖြစ်ရမယ်အဲ့ဒီနိုင်ငံဖြစ်ကိုဖြစ်လာရလိမ့်မယ်ဖြစ်လာတဲ့အခါကျရင်ကျွန်တော်တို့ဟာကိုတော့အတွက်ပဲပြန်သက်ရှင်မယ်ကျွန်တော်သုံးတဲ့ပတ်စံကိုကတကဘာလုံးသိရမယ်ဘာလို့ဒီနိုင်ငံကြီးပွားလာလဲဆိုရင် in God we trust ငါတို့ကဖယားကိုယုံတော်သူတွေဖြစ်တဲ့အတွက်ကြောင့်ငါတို့ကကဘာကိုအောင်မြင်ကဘာကိုလွှမ်းမိုးတဲ့နိုင်ငံဖြစ်လာရမယ်ပြီးတော့မှကျွန်တော်တို့နိုင်ငံဟာတကဘာလုံးကိုပြန်လဲသာသနာပြုတဲ့သူတွေယေရှုခရစ်တော်ကြောင့်ငါတို့ကဒီလိုကြီးဖြစ်တဲ့အတွက်ကြောင့်နိုင်ငံတိုင်းကိုယေရှုကြောင့်ပြောတဲ့နိုင်ငံဖြစ်ရမယ်ဆိုတော့ပဒိညင်ပြုတ်ခဲ့တဲ့အတွက်ကြောင့်သူတို့ကိုဖယားသခင်ကချီးမြှောက်ကောင်းကြီးပေးခဲ့တာဖြစ်တယ်တီထွင်မှုတွေတော်တော်များများဘယ်ရနေပဲထွက်လာလဲအမေရိကပဲထွက်လာတယ်အများစုကဘာဖြစ်လို့အဲ့လိုဖြစ်စေတာလဲနှုတ်ကပတ်တော်နဲ့ပဲအခြေခံခဲ့လို့ဖြစ်တယ်နှုတ်ကပတ်တော်ပေါ်မှာပဲယက်တီခဲ့လို့ဖြစ်တယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်အခြေခံပြီးတော့ကျွန်တော်ဒီ curriculum ကိုကျွန်တော်ဆွဲတဲ့အခါမှာကျွန်တော်ကကျွန်တော်ကြောင်းနာမည်ကြီးဖို့ကျွန်တော်တို့ကစိတ်ဝင်စားဘူးကျွန်တော်ယူပါယုံကိုမေးတဲ့သူတွေရှိတယ်နိုင်ငံခြားသားတွေမေးတဲ့အခါမှာကျွန်တော်ပြောတယ်ယေရှုခရစ်တော်ကိုပဲကျွန်တော်သင်ယူပါတယ်လို့ယေရှုခရစ်တော်စီမာပဲကျွန်တော်သင်ယူတယ်လို့ယေရှုကသူကကျန်စာကြောင့်အကြီးကြီးမဆောက်ခဲ့ပါဘူးဘိမ့်မှန်တော့အကြီးကြီးမဆောက်ခဲ့ပါဘူးဒါပေမဲ့သူက12ယောက်ကိုရေရေလဲလဲတိဆောက်ခဲ့တယ်အဲ့ဒီ12ယောက်ကနေဘာဖြစ်သွားလဲဆိုတော့အဲ့ဒီ12ယောက်ကနေတယောက်တောင်မှလွတ်သွားသေးတယ်အဲ့ဒီ17ယောက်ဒါပေမဲ့လူပြန်ရွေးတယ်လူပြန်ရွေးတယ်မသိဆွဲလူဖြစ်လာတယ်အဲ့ဒီ12ယောက်အားဖြင့်ဖခင်ကအလုတ်လုတ်တဲ့အခါမှာဘာဖြစ်သွားလဲမြေကြီးစွန့်တန်ဒီနေ့ထိယုံကြည်သူတွေမြောက်များစွာကဘာမှာဖြစ်လာစေတယ်ဆိုတာလက်ချိုးရည်လို့ရတယ်17ယောက်12ယောက်အားဖြင့်ဖခင်ကအလုတ်လုတ်သွားတာဒါပေမဲ့3နှစ်ခွဲလုံးလုံးသူဘာကိုတင်သွားလဲဆိုတော့ဖခင်သခင်ကအဲ့ဒီသူ့အထဲမှာခိုင်ခတ်အောင်တိဆောက်သွားပေးတယ်ဆိုတော့ကျွန်တော်လာမေးတဲ့ခါမှာကျွန်တော်ပြောတယ်ကျွန်တော်ကြောင်းနံမဲကြီးဖို့ကျွန်တော်လောက်တာတခုမှမရှိဘူးဒါပေမဲ့အဲ့ဒီကြောင်းထဲကထွက်သွားတဲ့လူတွေကတော့ရောက်တဲ့နေရာမှာနံမဲကြီးရတဲ့ခွင့်ကိုဖျားရှင်ပြင်ဆင်ပေးနိုင်ဆိုတော့ကျွန်တော်ရဲ့ target ကဘာလဲဆိုတော့ရောက်တဲ့နေရာတိုင်းမှာသူတို့ကလုပ်ငန်းမှာ business day ဆိုရင် business လုပ်ချင်တဲ့သူဆို business မှာအောင်မြင်တဲ့သူတွေဖြစ်ရမယ်ဆိုတော့ဘယ်နေရာမှာပဲဖြစ်ဖြစ်စီးပွားရေးတမားပဲလှုပ်လှုပ်နိုင်ငံရေးပဲလှုပ်လှုပ်ဘာအရေးပဲလှုပ်လှုပ်နှုတ်ကပတ်တော်ခြေခံပြီးတော့လှုပ်တတ်သောသူတွေဖြစ်ဖို့ပဲအင်မတန်ရည်ကြီးတယ်အခုညီကိုမောင်မတို့ကျွန်တော်တို့မြန်မာပြည်မှာရှိတဲ့ယုံကြည်သူတော်တော်များများရဲ့အဓိကပြဿနာကမေတ္တာနည်းကုန်ပြီမေတ္တာခေါင်းပါကုန်ပြီတခုခုဆိုရင်မုန်တီးမှုတွေနဲ့မုန်တီးမှုတွေနဲ့ကျန်းစာတော်မှာပယ်ချင်တဲ့သူတွေအများကြီးဖြစ်လာဘာကျန်းစာရန်သူကိုချစ်ဆိုတဲ့စကားကတော့ကျန်းစာထဲမှာပဲမထားတင်တော့တဲ့ပုံစံမျိုးလို့ဘာလို့ဖြစ်လာတဲ့ကြံတဲ့ဟာတော့အကုန်ယုံနိုင်တယ်အဲ့တခုတော့မယုံနိုင်ဘူးဆိုတော့ဘာလဲဆိုပြောချင်တာဘာလဲကျန်းစာထဲကဟာကိုထုတ်ချင်တာလား no ခင်ဗျမေတ္တာနဲ့မလုံမချင်းဘယ်အမှုမှမအောင်မြင်ဘူးဘယ်လောက်ခင်ဗျကောင်းတာလို့ဘယ်လောက်ကောင်းဆုံးလို့မေတ္တာမပါမချင်းဘယ်တော့မှအဆုံးတိုက်ရင်မလှဘူးဆိုတော့နားလေရတယ်ဒီတို့ကြောင့်ကျွန်တော်ကဘာလုပ်လဲဆိုတော့ညီကိုအဲ့အတွက်ကျွန်တော်ပြင်ဆင်တဲ့အခါမှာအဲ့ဒီ curriculum အတွက်ကျွန်တော်လှုပ်ရင်းလှုပ်ရင်းနဲ့ဘာတွေ့သွားလဲဆိုတော့လေ့လာရင်းနဲ့လောကသားတွေထဲမှာတောင်မှ
ကျွန်တော်တို့ကအဓိကဖြစ်ရမှာကျွန်တော်တို့နှုတ်ကပတ်တော်ခံထားလို့ကျွန်တော်ပိုးတော်တိရမှာမလောကသားတွေမှာကျွန်တော်လေ့လာရင်လည်းဘာသွားတွေ့လဲဆိုတော့အဲ leadership ကိုကျွန်တော်အခုက leadership ကိုအဓိကသင်ပါအောင် leadership ကိုကျွန်တော်လေ့လာတဲ့အခါမှာကဘာကိုလွှမ်းမိုးနေတဲ့လူတွေအကြောင်းစီးပွားရေးလုပ်တဲ့အခါမှာ तू က red ocean နဲ့ blue ocean ဆိုတဲ့အကြောင်း तू က तू ရဲ့ blue ocean strategy လို့ခေါ်တယ် blue ocean strategy ဆိုတာအခုရေးလက်ခက်စားတယ်ရေးလက်အောင်မြင်တယ် red ocean blue ocean ဆိုတော့ red ocean ကဘာလဲဆိုတော့အဟောင်းထဲကနေအကောင်းပြန်လုံနေတာဥပမာဆိုပါစို့ကားတွေဆိုရင်ဒီကားအာ2013 model 2014 model 2014က2015 2015 2016ပုံစံလေးတွေပြောင်းသွားမယ်မီးသီးပြောင်းရင်ပြောင်းသွားမယ် shape လေးတွေပြောင်းရင်ပြောင်းသွားမယ်ဒါမဲ့ကားကကားပဲအဲကားတောင်မှ तू ကားဆိုရင်အုံနောက်ထဲမှာတတ်မှတ်ထားပြီးသားကားဆိုရင်ဓာတ်စီထည့်ပြီးတော့မောင်းရမယ်ဒါပေမဲ့အဲ့ထဲမှာမှ blue ocean strategy ဆိုတာပေါ်လာတယ် blue ocean strategy ကြောင့် red ocean နဲ့မတူ red ocean ကြတော့လူအများယုံတဲ့တန်းသူတို့လိုက်ယုံပေးတာကားဝယ်ရင်ဓာတ်စီထည့်ပြီးတော့မောင်းရမယ်ဒါသူတို့ရဲ့အတွေးခေါ်ဒါပေမဲ့ blue ocean အတွေးခေါ်တွေကြတော့မဟုတ် blue ocean ကြတော့ blue ocean အတွေးခေါ်ကြတော့ကားကိုဓာတ်စီနဲ့ပဲမောင်းရမယ်ဆိုတဲ့အတွေးခေါ်ငါလက်မခံနိုင်ဘူးအဲ့ဒီလူတွေသတ်မှတ်ထားတဲ့ကားကိုစီထည့်ပြီးတော့မောင်းရမယ်ဒါဆိုစီစည်းကြီးလာပြီးစီမရှိတော့ဘူးဘလို့လုံးမလဲကဘာမှာဆိုတော့တဖွဲ့အပြန်ပေါ်လာပြီးကားကိုစီမရှိဘဲနဲ့မောင်းနိုင်တဲ့နီးကိုငါတို့လုပ်မယ်ဆိုပြီးတော့ထွက်ပေါ်လာတဲ့အဖွဲ့ကိုကြတာ blue ocean လို့ခေါ်တယ်အဲ့ဒီ blue ocean ကဘာသူဖြစ်လာလဲဆိုတော့ blue ocean အဖွဲ့တွေထဲမှာသင်တို့နားလည်အောင်အခုသိမယ်သိအောင်ပြောမယ်ဆိုတော့ဟာ Elon Musk တို့เนาะဟိုကားကိုဟာ plug ထိုးပြီးတော့လျှက်စစ်နဲ့မောင်းယုံပဲဟလာ charge လုပ်မယ်2 နာရီလောက်တော့ charge လုပ်စမ်း2 နာရီဆိုတော့တနေကိုမောင်းလို့ရတယ်လို့ပြောတာပဲအခုတော့ကျွန်တော်လည်းမမောင်းဘူးသေးဘူးအဲဒါပေမဲ့မကြခင်တော့မောင်းရတော့မယ်ဘာကြောင့်လဲဆိုတော့သူတို့တတ်မှတ်ထားချက်အရာ2030ဆိုရင်ဒီဓာတ်စီကားတွေကကြောင်ထိုးရတော့မယ်စီစေးအရန်ကဘာမှာတက်လာပြီဖြစ်တဲ့ကြောင့်ဘသူမှမသုံးတော့ဘဲနဲ့လျှက်စစ်ကားတွေပြန်သုံးရတော့မယ်ဆိုတော့ဘာဖြစ်လာလဲဆိုတော့ red ocean သမားတွေကို blue ocean သမားတွေကဘာမှပြန်အနိုင်ယူလာတယ်ပြောချင်တာဘာပြောချင်လဲ blue စီးပွားရေးလုပ်တဲ့သူတွေဆိုလေ့လာလို့ရတယ် blue ocean strategy ဆိုတာဆိုတော့ blue ocean strategy ကိုသူများလုပ်ပြီးသားအရာမလုပ်ဘူးအမှုတစ်ကိုသူတို့ပြန်ပြုတဲ့သူတွေဖြစ်တယ်ဆိုတော့ကျွန်တော်ညီကိုမောင်မလည်းကျွန်တော်နားလည်စေချင်တာကတင်ဖျားနဲ့သွားရင် hello တင်ဖျားနဲ့သွားလာတက်လာရင်တင်ဖျားနဲ့တကယ်မိတ္တဟာယရှိလာရင်ဒီနေ့ကျွန်တော်ဝင်ငှချင်တဲ့အကြောင်းအရာကဖျားအတန်ကိုကြားတတ်သောသူတွေဖြစ်ဖို့အရေးကြီးတယ်ဆိုတာကိုဒီနေ့ကျွန်တော်ဝင်ငှသွားမှာဖြစ်တယ်ဆိုတော့ဖျားနဲ့တကယ်အဆက်ရှိသွားရင်တင်တို့ကသူများနဲ့မတူဘူးထူးကိုထူးခြားလာလိမ့်မယ်ကျွန်တော်ကိုလာမပြောနဲ့ကျွန်တော်ကျမတို့ကတော့အင်္ဂလန်နိုင်ငံမှာသွားပြီးတော့စာမသင်နိုင်လို့ကျမတို့ဘဝအတိုင်းဖြစ်တယ်မပြောနဲ့ညီကောင်မသင်ဖတ်တာတင်ပညာတတ်တမတတ်တအခွင့်မရလို့မတင်ရတာပဲဖြစ်ပါစေ။ဒါမဲ့တင်ဖရာရဲ့အတန်ကိုကြားတတ်လာရင်ဟိုထောင်ထဲကနေနန်းတော်မှာမင်းဖြစ်ရတဲ့အခွင့်ကိုယောသတ်ကိုပြင်ဆင်တယ်လို့ဖရာကိုပြင်ဖရာသခင်တင့်ကိုပြင်ဆင်ပေးနိုင်တဲ့ဖရာဖြစ်တယ်။အာမင်။တင်ဘာမှရှိတာမရှိနဲ့မဆိုင်ဘူး။ကျွန်တော်တတ်တော်ပဲကြည်ကျွန်တော်ဟာဘာမှရှိတာမရှိတာနဲ့မဆိုင်ဘူးဖယားကိုတိလာတဲ့အချိန်မှာဖယားတခင်လှုပ်ခိုင်းတဲ့အရာကိုကျွန်တော်လှုပ်တက်လာတယ်ဥပမာကျွန်တော်ပြောပြအောင်အခုကျွန်တော်ကြောင်ချင်းမိုင်မှာလှုပ်မဲ့ကြောင်ကျွန်တော်ဝယ်လိုက်ပြီယေရှုတော်ကြောင်ပြီးသွားပြီဆိုတော့ကျွန်တော်တကယ်တော့အရင်ငှားမလို့ငှားမယ်ဆိုရင်လဲစေးကြည့်တာပဲဒါမဲ့ကျွန်တော်ပြန်စဉ်းစားတာကကြောင်းစည်းနဲ့ဘာနဲ့ညာနဲ့ဟလာလုံလုံမယ်ငှားမယ်ပေါ့ဒါမဲ့ဖယားကကျွန်တော်စကားပြောတယ်ဆရာမုံထောင်လာဖူဂော့စပါထိုးစားကျွန်တော်6ရက်ဇက်တိုက်တရားတော်ဟောရတယ်အဲ့မှာ6ရက်တခါမဟုတ်ဘူးဘူးမ6ရက်ကျွန်တော်အားပါဟောရဆရာမုံထောင်လည်းအရာချစ်စရာကောင်းတယ်ညာဘက်
တရားဟောပြီးရင်လည်း तू နဲ့အတူတူထမင်းစားမှကျင်းတ်တယ်။ဘာလို့ तू ကလည်းအဲ့ဒီအချိန်မှာစားတယ်ထင်နေကျွန်တော်ရှိမှသိတယ်မလား။ဆိုတော့ကျွန်တော်နဲ့သူတို့ဆရာဆရာဆိုတော့ဆရာမပေးမကြွေးဘူးလားမသိဘူး။ဆိုတော့ဆရာမပေးမကြွေးတော့ဆရာရှိတယ်ဆိုဆရာဆရာတော့လာပြီးချက်ချကုန်ချဆို तू လည်းဆွဲတယ်ဗောနော်။ဆိုတော့ညညဆိုသူတို့အဲ့ဒါ6ရက်ဇက်တိုက်ဗျာ။တော်ရဇတ်တိုက်ကျွန်တော်အကြီးကျယ်တရားဟောရင်းနဲ့အဲ့ဒီမှာကျွန်တော်တရားသွားဟောတာပဲဟောရင်းနဲ့ကျွန်တော်ပြန်ရသွားတဲ့အရာကဆရာမုံထောင်ရဲ့သားလေးပေါ့ခိုင်နိုးကနေပြီးတော့ကျွန်တော်တဲတဲ့နေရာနဲ့ဒီလိုတကွေ့လေးမှာခိုင်နိုးကဗာပြဆရာတဲ့အဲ့ဒီ6ထပ်တိုက် building ကြီးတွေ့လာဆရာတဲ့အဲ့ဒါ32 million ဆရာတဲ့အဲ့ဒါရေနံ company ကပိုင်တာတဲ့အဲ့ဒါ Michael Todd ဆိုတဲ့ဆရာလေးကဝယ်သွားတာတဲ့Michael Todd ဆိုတဲ့ဆရာလေးက32တန်းနဲ့ blind ဝယ်ချပြစ်တာလေ။အဲ့ဒီမတိုင်ခင် Michael Todd က26တန်းနဲ့သူ့ဖခင်ကြောင့်ဝယ်ပြစ်လိုက်တာ။ပြီးတော့မှအဲ့ဒါဘန်နဲ့ shopping mall တွဲထားတဲ့ shopping mall တစ်ခုလုံးဝယ်ချပြစ်တာ26တန်း။ပြီးတော့မှ26တန်းဝယ်ပြီးတော့တိတ်မကြောက်သူက office ဒီဖခင်ကြောင့်ရဲ့ office အတွက်ဆိုပြီးတော့32တန်းကိုဆက်ပြီးတော့ဝယ်ပြလိုက်တယ်။ဆိုတော့သူတို့တော့ပတ်စံအရာပေါ်နေတယ်လို့ပဲဖြစ်နေနေဘူးလားညီကောင်မောင်တို့ဒါပေမဲ့အဲ့ဒါနဲ့ကျွန်တော်ကဟိုဆရာမုံထောင်းလည်းပြောတယ်ဆရာတဲ့ဘာလဲ crazy face ဆိုတာဆရာနားထောင်ပြီးပြီလားတဲ့အဲကျွန်တော်တေချာတော့မလေ့လာသေးဘူးလို့ကျွန်တော်လည်း crazy face ကိုတဲ့ဖတ်ရင်းနေတဲ့ပွင့်ထွက်သွားပြီတော့တဲ့ကျွန်တော်လည်းကျွန်တော်ဖျားကြောင်သူမြောက်ပေးလိုက်တယ်တဲ့ဆရာမုံထောင်းကလေသူ့ရဲ့ဖျားကြောင်သူမြောက်ပေးလိုက်တယ်တဲ့ပေးလိုက်တာတော့မှအထဲကဆက်တယ်လေဒီ sound system တွေတခုမှမယူခိုင်းဘူးတဲ့အကုန်ပေးခိုင်းတာတဲ့ကျွန်တော်လည်းပေးပလိုက်တာအဲ့ဒီ crazy faith so crazy faith အဲ့ဒီ Michael Todd ဆိုတဲ့ဟိုဒီလူမဲဆရာလေးရပေါ့အဲ့ဒီလူမဲဆရာလေးငငယ်လေးပါပဲဒါမဲ့သူကဖျားပြောတာကိုအယံချတတ်တဲ့လူတယောက်ဖြစ်တယ်ဖျားပြောတာကိုအယံမြင်သွားတဲ့သူတယောက်ဖြစ်တယ်ညီကိုမောင်မတော်အဲ့ဒါကတင်ကျန်းစာကြောင်းသွားတက်မှမြင်ရတာမဟုတ်ဘူးဖယားရဲ့အသွေးတော်နဲ့ရွေးဝယ်ထားခြင်းခါနဲ့ဖယားသားသမီးတွေအားလုံးကိုထိုအခွင့်ဖိုမင်ထိုအခွင့်အရေးကိုဖယားကပေးထားပြီးသားဖြစ်တယ်။အာမင်။ဆိုတော့အဲ့ဒီ Michael Todd ကမဝယ်ခင်မှာဘာဖြစ်လဲဆိုတော့ Michael Todd ကိုဖယားအသုံးပြုလာတဲ့အတွက်ကြောင့်သူ့ရဲ့ Senior Pastor Bishop က step down လုပ်ပြီးတော့သူ့ကို Senior Pastor ပြန်ခန့်တယ်။ Michael Todd ကိုပြန်စီနီယာပါစတာပြန်ခန့်လဲခန့်ပြီးတော့သူ့ကိုဥဆောင်ခိုင်းတဲ့နေ့ရက်နဲ့စပြီးတော့ Michael Todd ကဘာလုပ်တယ်လဲဆိုတော့ဘုရားသခင်၌ပဲသူအချိန်ယူရင်းနဲ့ဘာဖြစ်လာလဲဆိုတော့ဘုရားပေါ်ပြတာဆိုတော့သူတို့ဘုရားကြောင့်အဲ့ဒီလက်ရှိဘုရားကြောင့်အကျွေးရှိတယ်ဒါနဲ့အဲ့ဒီဘုရားကြောင့်ကိုရောင်းပလိုက်ပြီးတော့အကျွေးဆက်မယ်ပေါ့ဆိုတော့ကြံတဲ့ဟာနဲ့ထပ်ဝင်မယ်ပေါ့ဆိုတော့ရောင်းလိုက်တယ်ရောင်းလို့ထွက်လာတဲ့ပတ်စံ1 million လား 2 million လားကျောင်းလည်းမမှတ်မိတော့အဲ့လောက်ထွက်လာတဲ့ပတ်စံကိုသူက down payment နဲ့ပြန်ဝယ်ဖို့သူပြင်ဆင်တဲ့အချိန်မှာဖယားက Michael Todd ကိုစကားပြောတယ်ဆိုတော့ဒီနေ့ကျွန်တော်ဗာပြောချင်လဲဆိုတော့ဖယားစကားပြောတယ်လို့ပြောလာရင်သင်းအုပ်ဆရာတွေဦးမှာစကားပြောတာဆိုတဲ့အတွေးခေါ်ရှောင်ကြပါခင်ဗျာဖယားကသင်းအုပ်ဆရာမှာအမှုဆောင်မှာကွက်ပြီးတော့မှာစကားပြောတယ်ဖယားမဟုတ်ဘူးဒီကာလမှာလူတိုင်းကိုစကားပြောချင်တဲ့ဖယားရှင်ဖြစ်တယ်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝယ်ထားတဲ့သူတိုင်းကထိုက်တန်သောသူတွေဖြစ်တယ်။အာမင်။သင်တို့ကအထူးထိုက်တန်သောသူတွေဖြစ်တယ်။နောက်တစ်ခုထပ်ပြောမယ်။ကျွန်တော်ဘာသာရေးမှာကြီးပြင်းလာတဲ့အခါမှာလူတွေတော်တော်များများကကျွန်တော်ပြောချင်တာမယူသေးဘူးပြောတာမဟုတ်ဘူးနော်။ဒါပေမဲ့ကျွန်တော်ပြောပြမယ်။တော်တော်များများကစင်ပေါ်မှာရှိတဲ့ဆရာတွေကိုဆရာကြီးတွေဒါဗိတ်သိက်ရှိတဲ့သူတွေဒါတွေကတော့တကယ်ကိုဟလာသူဆိုတော့ဘာဖြစ်သွားလဲဆိုတော့အသင်းယုံကြည်သူတော်တော်များများကဖယားသူတို့ပဲစကားပြောတယ်လို့ထင်သွားတယ်သူတို့ကိုပဲအလုံးလုတ်တယ်လို့ထင်တယ်သူတို့ကိုပဲဖယားဆက်တွယ်တယ်နောင်ညီကိုမောင်မတော်ဒါသူ့အလုပ်ကိုသူလုပ်နေတာအသင်းတော်ဆိုတာကဟလာဖယားရဲ့အသင်းတော်တိဆောက်ဖို့ရန်အတွက်ဖယားခတ်အပ်လို့သူအသင်းအုပ်ဆရာဖြစ်နေတာသင်းအုပ်ဆရာမှာအသင်းသားတော်မှာဖယားတန်ကြားတက်ပြီးဖယားတန်ကိုမကြားတက်တဲ့သင်းအုပ်ဆရာတွေအများကြီးရှိတယ်ကဲတင်ချင်းမရတဲ့တင်းအုပ်ဆရာတွေတော့အများကြီးရှိသေးတယ်။ဒါပေမဲ့ဒီနေ့တော်တော်များများကစံစာကြောင့်လက်မှတ်ရတာနဲ့တင်းအုပ်ဆရာတန်းလှုပ်ချင်တဲ့အဖွဲတွေတန်းခတ်တဲ့အဖွဲတွေအများကြီးရှိတယ်။အဲ့ဒါတွေကဘာသာရေးရဲ့တကယ့်ပြဿနာတွေပြန်ဖြစ်လာတယ်။ No! ယုံကြည်သူတိုင်းဟာ
ဖယားရဲ့အသွေးတော်နဲ့ရွေးဝယ်ထားခြင်းခံတော်သူများဖြစ်တဲ့အတွက်ကြောင့်လူတိုင်းက equal လူတိုင်းမှာတူညီသောအခွင့်အရေးအကုန်ဖယားပေးထားပြီသားတယောက်ကိုပို့ချစ်တဲ့ဖယားမဟုတ်ဘူးတယောက်ကိုပို့ကောင်းကြီးပေးတဲ့ဖယားမဟုတ်ဘူးလူတိုင်းကိုတပြေးညီဖယားကအကုန်ကောင်းကြီးပေးထားပြီသားအာမင်အမေတခုတော့ရှိတယ်ဒါသင်းအသင်းတော်ထဲမှာရောက်လာပြီဆိုရင်တော့ဖယားခတ်အပ်ထားတဲ့သင်းအုပ်ဆရာဆိုရင်အဲ့လားသူကနေပြီးတော့ဖယားခတ်အပ်ထားတာသင်ကသိရင်သူ့ကို submit လုပ်တတ်ဖို့တော့အရေးကြီးတယ်ဒါတပိုင်းဟုတ်ပြီနော်ဆူတောင်းပေးဖို့အရေးကြီးတယ်ဒါတပိုင်းဒါပေမဲ့သင်ကိုဖယားခတ်အပ်ထားတဲ့နေရာမှာသင်နေတတ်သောသူဖြစ်ဖို့လည်းအရန်ရေးကြီးတယ်ဒါပေမဲ့ကျွန်တော်နားလည်စေချင်တာသင်ကိုဖျားထားတဲ့နေရာလဲ very important the get အင်မတန်အရေးကြီးတဲ့နေရာမှာထားထားတယ်ဆိုတာသင်သိပါသင်ဒီအင်မတန်အရေးကြီးတဲ့သူဖြစ်တယ်ဆိုတာကိုသင်ကိုသင်သိပါပြန်ပြောမယ်သင်ဟာအင်မတန်အရေးကြီးသောသူဖြစ်တယ်ဆိုတာသင်ကိုသင်သိပါဘေသောခါမှာလူဆိုပါစို့လူတယောက်ကြောင့်ပဲဖြစ်ဖြစ်လူတယောက်ရဲ့စကားကြောင့်ပဲဖြစ်ဖြစ်တင်ဟာငါကဘာမှမဟုတ်တဲ့လူလို့ကိုကိုကိုသတ်မှတ်ခြင်းကတင်ကိုအသွေးနဲ့ရွေးဝယ်ထားတဲ့ဖယားကိုတင်ကစော်ကားလိုက်တာနဲ့အတူတူပဲဖြစ်ပါတယ်တင်ဟာအယံတံပိုးကြီးတဲ့သူဖြစ်တယ်အချင်းချင်းတယောက်နဲ့တယောက်လိုက်မကောင်းပြောနေခြင်းကိုကဖန်ဆင်းတဲ့ဖယားကိုစော်ကားနေတာဖြစ်တယ်အဒီအတွက်ကြောင့်အရေးကြီးတာသူများမကောင်းချောင်းသူများတွေပြောရင်ပြောပါစေသင်မပြောပါနဲ့ဘာလို့လဲဆိုတော့သင်နှုတ်ကနေကောင်းသောစကားသာများများထွက်ပါဘာဆိုမကောင်းတဲ့စကားပြောနေတဲ့သူတွေကအားနေလို့ပြောတာတို့ကမအားဘူးတို့မှလှုပ်ဆရာအများကြီးမရှိဘူးလားတို့မှယူပါယုံနဲ့ထားဆရာမရှိဘူးလားတို့ရဲ့တက်တာမှလိလာဆရာအများကြီးမရှိဘူးလားတို့ရဲ့တက်တာမှပြင်ဆင်ဆရာတွေအများကြီးမရှိဘူးလားအဲ့ဒီအတွက်ကျွန်တော်ပြင်ဆင်ရမယ်ကိုယ့်ရဲ့နှုတ်ကိုပြင်ဆင်မယ်ကိုယ့်ရဲ့နှလုံးသားကိုပြင်ဆင်မယ်ကိုယ့်ရဲ့ဟလာဆွဲလန်းခြင်းတွေကိုကျွန်တော်ပြင်ဆင်မယ်ဖယားသခင်ပဲဆွဲလန်းတတ်တဲ့တက်တာနေ့ရက်စဉ်တိုင်းမှာဖယားနဲ့တွာလာတတ်ရင်အားတဲ့အချိန်ဆိုတာမရှိဘူးဟိုစိတ်ညစ်ဆရာဆိုတဲ့အချိန်ဆိုတာမရှိဘူးစိတ်ဓာတ်ကျဖို့အချိန်လည်းမရှိဘူးအချိန်တိုင်းဟာဖယားသခင်ပြင်ဆင်တဲ့ယူပါယုံတွေကိုစဉ်းစားနေရင်ခုန်တဲ့တက်တာပဲဖြစ်လာစေတယ်Hallelujah. Bedu goma sem winzaba ne phaya ko sait winzado tu phit ba se. So di ni jino ba ko na le se chin le so do di ni gaba ma lu re tot tot mya mya ga so ba so red ocean go be sait winzare. Si bwa ye tham ne pyo ma so red ocean. Di ni jino ro phaya ta tami re ga blue ocean amu thik go phaya ga jino ro a phin pyu se chin ne phaya phit de.ဒါရှိမှဒါလုပ်မယ်ဆိုတဲ့ဟာမဟုတ်ဘူးဒါမရှိလေငါဖယားနဲ့အမှုတစ်ကိုပြုတ်မယ်ဆိုတဲ့သူဖြစ်ဖို့အင်မတန်ရဲ့ကြီးတယ် history maker တွေဖြစ်ဖို့အင်မတန်ရဲ့ကြီးတယ်အဲ့လိုဖြစ်ဖို့ရန်တော့မှတ်ထားပါညီကောင်မောင်မတော်အရေးကြီးတဲ့ချက်လာပြီအရေးကြီးတဲ့ချက်လာပြီဖယားရဲ့စကားတန်ကိုကြားတတ်တော်သူဖြစ်ဖို့အရန်ရဲ့ကြီးတယ်အခုနောက် Michael Todd ကသူဖယားเจ้าမှာလည်းအကျွေးရှိတယ်ဒါဆိုရောင်းပြီးအကျွေးဆက်ပြီးကြံတဲ့ပတ်စံနဲ့ဘာလုပ်ရမှာလဲဖျားကြောင်နောက်တလုံးကိုအရေးကြဝဲဖို့ဒါမဲ့ဖျားစကားပြောတယ်မင်းရဲ့လက်ထဲမှာမင်းတို့ဖျားကြောင်ရောင်းလို့ပို့လာတဲ့ပတ်စံကိုတဲ့ဟိုးမှာရှိတဲ့ကိုရီးယားဖျားကြောင်အကျွေးပြည့်နေတယ်တဲ့သူတို့ရောင်းရတော့မယ်အဲ့ဖျားကြောင်နဲ့အဲ့ဒီဖျားကြောင်မင်းအကုန်ဆက်ပေးလိုက်တယ်ဖျားစကားပြောတဲ့ခါမှာသူထပြတော့အဲ့ဒီကိုရီးယားဖျားကြောင်ရဲ့အကျွေးကိုအကုန်ဆက်ပေးလိုက်တယ်ဒါဆိုကျွန်တော်ပြောပြမယ်သူမလိုဘူးလားလိုပေမဲ့ဖယားကညီကောင်မတော်မှတ်တာဖယားကညီကောင်မတော်ကြောင့်ပြောမလားကိုနိုင်ပြုစီလိုသည့်အတိုင်းသူတပားနိုင်ပြုဖယားကတင်လိုပြီးဆိုရင်တင့်အဖြစ်သူများလိုအပ်မှုအရင်ဖြည့်စည်းခိုင်းတဲ့ဖယားဖြစ်တယ်အာမကြောက်မကြောက်ပြန်ပြောမယ်ပြန်ပြောမယ်ကျွန်တော်လိုအပ်ရင်ကျွန်တော်ဘယ်ဟာရမလဲဆိုတာပဲစင်သာရောโอ้ฮาเลลูยาဖျာခင်ဘေးရဖျာโอ้ฮาเลลูยาဖျာခင်โอ้ฮาเลลูยาတကားလာခောက်ရင်ဒါကောင်းကြီးပဲဒါကောင်းကြီးပဲငါစီလာတကားတကားလာခောက်ရင်အဲ့ဒါဖျာပေးခိုင်းနေတာဖြစ်ကောင်းဖြစ်နေတယ်သဘောပေါက်လားမသိဘူးတင်ကပတ်စံလိုတဲ့အချိန်မှာဖျာကတင့်ကိုပတ်စံလာမပေးပဲပတ်စံလိုအပ်တဲ့သူကိုပေးခိုင်းဘယ်လိုလုပ်မလဲတင်စိတ်ဆိုးမှလေ9000လိုနေတာကိုနင်းရဆိုငါတော့လိုနေတာကို
你有不要命啊你要把他心脏吧他没有的漏钱啊他们 Michael Todd 把他漏来了说都不要都好了都要绝杀了是不要我也没好我也没那都顶住被杀不了被杀不了那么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 拜君受遍麻烦，高级别的朋友，对面朋友罗么的有，真诺朋友罗，真诺朋友，南马罗耶稣基督，哎，你托南马罗噶罗，哎呀，真面的，阿门，托南马罗噶罗，怎么请我撇死的南马，绝话请我撇死的南马。昂年轻我撇死的那么他说耶稣个阿弟看了不都得羡慕了他说耶稣心也看了不都追话不了啊哎呦对不老家嘛强大家好的他说耶哎你不要在路里边不要买看你要心也得讲啥好家比如有个人干啥人家对家对家就能够好嘛了 come on no他说就要不要买江马强大我来带开你路的呀就要哭别别别他提的有一样阿姑的一回的今天他提的阿姑阿姑的他提的是文章我就表露阿妈的就要表露 OK 是个文章今天好的就能谁问咱了问咱了你妈没记就能谁问咱了对吧哎呀哎呀就能送风不可呀谁说了下的妈妈风不可不然是的靠靠背呀的多大穿你了别的天嘛就能别的天到我们来屋的天来来那么站来屋他说不够你呀呀家们所以呢所以的天来来那么站来屋他们别的天到我们就能来屋的地下的表演的地干嘛下的都把他来哪都没地步他天天外边都问的天路了我把他搞回来了呵呵咱们培养的培养的他天天慢的面不上阿龙培养的那个都够就能变成的他叫就能看见的问的那里地表演的阿龙阿追马西布阿哭亲买 building 机比多阿比阿追马西布哈利路亚台里安奥的台里没有的安奥的阿路地拉面16年就能够变美16年的家阿里地东塔台看的窟窿地面的窟窿哈阿哭外面阿公切没？阿我嘞 ，cash 呢 ？Yeah， 办多么切？办那么切不？办他强大嘞！今朝都办阿白马西达嘞！啊！阿一撇开的，不管路不难，三百多木多。办老马看面，南安也小心心，阿里办阿巴嘞！别多，别么别那不好点么啦？拜托了别么别那么我都陪他个不管路不能三百多不多四十七的带帮我阿姆哥呢陪他个阿哥带带独立别把谁阿们别多嘛阿姆哥呢天路啊绝话到独立别的阿姆家阿姆家要不要天路啊你那当都你的，电话不读的嘞？嘿嘿，他说只能见到来表的天路啦，没好不，他给绝话的，巴不罗嘞？嘿，耶稣啊，他拉特别别的天路啦 ，no， 耶稣一样也阿公一样的嘞。
Yesu tema ba shi le, chama chen shi le, ao nye chen shi le, chue wa, ah, kamea cheno pyo yin, kamea cheno pyo le, pi o meo, ta cha pwe de ya. Philippi kanji le nge sako, chi, Philippi le sako chi, nga I pya kini ba phile. Kana yame, bo anu bo nai sampe de so a ba le. Ngai fia ken di bo anu bo nai sampe season bo anu bo sampe do season so ba le be to ma phong lo tong lo ma kong nai do season ta kho kho lo ma kong nai ne season mi lao lo ma kong nai ne season season shi de tai ne tin do alo ah da so yin do ga ma shi da ga ma yong lo shi bi da ako shi bi da tin atwa phaya ga akong pyin sin tha bi da a me yong ji chin ne ma ya yu lo sia yi tyaok ga ba byo le so lo tu de ก้าหมอกพี่တော့ตูอะไรตูเหมียวตัวละเหมียวตัวတော့ตูก้าวเงินหมูยောက်ตัวได้ไอ้เหมียวน่ะใช่มั้ยก้าวหมูยောက်ตัวได้เฉยมาก้าวเงินหมูยောက်เลยยောက်ก็ก้าวเงินหมูมาก้าวเงินตะมาตูปะได้แหละถ้าบดุเองบดุเองบดุคันบดุคันบดุคันชาไข่ได้ไล่ปะ ทำไมตุ๊ตังเงินเตียวอิมตันซินเยเดตังเงินเตียวอัตชินเตยเดไม่เตยเตวอะไรตุ๊ขาเนี่ยปิสิปิสิออกซาจวยวะปิสงเนี่ยอกงอะไรตุ๊อ่ะออกมาတော့ซินเยပြီးတော့အပေါ်မှာအပြည့်ဟုတ်တယ်လေတဲ့ตุ๊ကိုตุ๊ซินเยတယ်လို့ခံယူထားလို့တဲ့ตุ๊တို့အကုန်ဖျားပြင်ဆင်ထားပြီးသားတဲ့အကုန်အပေါ်မှာရှိပြီးသား เฮ้ยไล่สวยอ่ะอโลรอดิก้าวเงินบ่งไหนก้าวเงินบ่งไหนพี่ส่งตะเกดโตพี่ส่งตะเกดโตญีจี้บ่มาพี่ส่งบาสิโตเอราก็บาเลอป้อมาจวยวะดีตัยทิ้งโกจวยวะสิชินเนี่ยพยาชินဖြစ်တယ်ฮาเลลูยาฮาเลลูยาตินโดดี မြေကြီးသားမဟုတ်ဘူးယေရှုကိုရတဲ့နေ့ရနေစပြီးတော့တင်တို့ကကောင်းကင်သားများဖြစ်သွားပြီတင်တို့ဒီမှာခဏလာနေတဲ့အချိန်မှာကောင်းကင်သားများဖြစ်လင့်ကစားဒီမှာခဏနေနေရတဲ့အချိန်မှာတင်တို့အတွက်လိုအပ်မှုကိုအကုန်ဖြည့်ဆည်းပေးတယ်ဖေဟာဒါဆိုကျွန်တော်ပြောပြမယ်အမေရိကန်မှာရှိတဲ့အမေရိကန်ကိုစားပြုထားတဲ့အမေရိကန်တိုင်းယုံကမြန်မာပြည်ရောက်သွားလို့ဆင်းရဲသွားလားဆင်းရဲပါဘူးရောက်သွားလို့ဆင်းရဲသွားလား ရှင်းပြလားရောက်သွားလို့ဆင်းရဲသွားလားနိုင်ငံရဲ့စင်အဲ့ဒီရောက်သွားတဲ့နိုင်ငံရဲ့စင်ရဲ့ချင်းချမ်းသာချင်းနဲ့ तू ကဘာမဆိုင်ဘူး तू ကအမေရိကကိုကိုစားပြုထားတဲ့အတွက်ကြောင့်အမေရိကရဲ့ကျွယ်ဝချင်းကသူရှိတဲ့နေရာတိုင်းမှာကျွယ်ဝရတဲ့အခွင့်ကိုပြင်ဆင်ထားတယ် ဒီတိုင်းပဲဖရာသားသမီးအားလုံးကိုဖရာကလောကမှာရှိစဉ်မှာဒါငါတာငါတာငါသမီးလို့ပြောတဲ့အတွက်ကြောင့်တယောက်ကိုမှဖရာကအမိမှမထားခြင်းဘူးဦးကောင်းမှထားလက်ချီးမြောက်ဖို့ပြင်ဆင်ထားတဲ့ဖရာဟာလေလုယာကျွန်တော်ပြောမယ်ကျွန်တော်ပြောတဲ့စကားကိုကျွန်တော်ကိုတိတ်ကြည့်လို့မရရင်တောင်နောက်ချုပ်ဖယ်ဒီပေါ့နော် ကျွန်တော်ပြောတဲ့စကားကိုယုံရင်ခင်ဗျားလွတ်မယ်နော်ဘယ်တိုင်းလွတ်မလဲစင်ရဲ့ချင်းတွေကလည်းလွတ်မယ်ဆုံးရှုံးချင်းတွေကလည်းလွတ်မယ်ယောဂထဲကလည်းလွတ်မယ်ဘာလို့ဆိုယေရှုလုတ်ပေးပြီးသားငါတို့မယုံနိုင်တာမတတ်နိုင်ဘူးအဲ့ဒါတော့ယေရှုဒုက္ခဆင်းရဲခံတယ်သူလောကမှာနေစဉ်မှာဘုရင်တကာဘုရင်သခင်တကာသခင်သားသမီးလို့နေရဖို့ဖရာပြင်ဆင်ထားပြီးသား တို့တွေမတိလို့ဆုံရှုံခဲ့တယ်ဒါဆိုတိရင်သူများတတ်တာတဲ့အခွင့်ကိုဖရာပြင်ဆင်ထားပြီးသားဖြစ်တယ်အဲကြောင့်ကြည်စမ်းဖရာခင်နေဘုံအနုဘုရားစံပေတော်မူသောစီစဉ်ရှိလားဆိုတော့တို့ဖရာကစီစဉ်ရှိလားတို့ဖရာကစင်းရဲတဲ့ဖရာလားလုံးဝမစင်းရဲဘူးအဲ့ဒီစီစဉ်ရှိတဲ့ဖရာကသူစီစဉ်ရှိတဲ့တိုင်တင့်ကိုမာစားဖို့အကုန်ပြင်ဆင်ထားတဲ့ဖရာဒါ
Daso, Badu Apian Pinsin Tale, Tindo, Alo Shimia, Badu Apile. Badu Apian, Badu Apian. Daso, you think Korean Pilodo Mayabu, the get crypto go yatato to Piendo, crypto Naman and Natu, Waterloo, Nadi won't cayen. Crypto, ye winnie, she tare dua, to pure time, Piara Quingo, Payara Compiacin Tabi. ครึดต่อเยวิญญ์ชี้ท่าได้ตัวก็ตูเปล่าได้สกาตันพี่อะไรอมู่ก็พยากรณ์เปลี่ยนท่าฮาเลลูยาไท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 มาไทลูยาได้ไทไทตูเมชินเนาะเมนไทไลดอลอเปลี่ยนท่าพี่ตานี่ก็มองมาดอโอเคตะคู่ทับเปียวเมนี่ก็มองมาดอตะคู่ทับเปียวเมเยชูคริสต์โตมงดันเย็นล่ะมงมงดันเย็นล่ะเยมงดันเย็นเอเวรี่กูดเวรี่กูดเฮ้ดีตางาจาบุเด ซุงอ่ะตาเฮ้อตะมีระบักขาဆိုတဲ့ကလေးဒီဘောတာအေးဒီဘောတာရဘက်ခံနေပဲလွဲသွားတာဒီဘောတာโอเคအဲမမီတယ်ဟုတ်တယ်သူ့တန်သူ့တန်ဒါဇုံထဲမှာတကယ်အတာထူးခြားတော့တာဆိုယေရှုခရစ်တော်ကမုန်တိုင်းဝင်ရင်းလားယေရှုခရစ်တော်ဆူတောင်းတဲ့ခါမှာမုန်အားလုံးနဲ့ငါးနှကောင်ကနေပွားသွားလားလူငါးတော့ကြော်ကျွေးနိုင်လားယေရှုခရစ်တော်နဲ့ထိတွေ့တော်သူတိုင်းဟာအမင်္ဂလာနဲ့မင်္ဂလာဖြစ်လား ယေရှုခရစ်တော်နဲ့ထိတွေ့တော်သူတိုင်းဟာအမင်္ဂလာနဲ့မင်္ဂလာဖြစ်လားယေရှုခရစ်တော်အပြင်နမိတ်လက္ခဏာတွေဖြစ်လားဆိုယေရှုခရစ်တော်ကသစ်ပင်ကိုအမိတ်ပေးလိုက်တဲ့အချိန်မှာအဲ့ဒီသစ်ပင်ကလုံးဝသွေးချောက်သွားတယ်အဲ့ဒီအသက်မရှိတဲ့အပင်ကယေရှုစကားကိုနားထောင်သွားတယ်တတ်ရှိတဲ့အရာပဲနားထောင်တာမဟုတ်တတ်မဲ့တဲ့အရာကပါယေရှုရဲ့စကားကိုအဲ့ဒါဆိုကျွန်တော်ပြောပြမယ် ယောဟန်ခန်းကြီး14ငယ်12ကိုတစ်ချက်လေးကြည့်အောင်တစ်ချက်လေးကြည့်အောင်ညီကောင်မောင်မြန်လေးကြည့်မယ်။ဒါရအောင်ခဏလေး။ကဲကြည့်အောင်။ယောဟန်ခန်းကြီး14ယောဟန်ရှင်ယောဟန်ခရစ်ခန်းကြီး14ငယ်12 สนิทสนิทโอเคจี้อ่ะบาပြောเลยฮะงามาสุดิงาโกยงจีดอบะตู่ပြောล่ะแหละงาโกยงจีดอฮัลโหลบะตู่ပြောน่ะแหละบายงจีดอตู่แหละจม้าก็ပြောล่ะอะหลอပြောจน้าก็ပြောเลยหลอပြောเลยบะตู่ပြောน่ะแหละเอ้งาโกยงจีดอตู่ซะบะตู่แหละ ကျွန်တော်ယေရှုကိုယုံရတာလေဟုတ်ဘယ်လိုအရှိမောင်မသိတာခင်ဗျပောက်ကရလုတ်တဲ့သူတောင်မှသူတို့ကိုယူဝင်ကြွားစွာနဲ့လောကမှာနေရတယ်ဒါပောက်ကရလုတ်တဲ့သူပောက်ကရလို့ကျွန်တော်မပြောချင်ဘူးဒါပေမဲ့ပောက်ကရပဲဘာပြောချင်လဲဆိုတော့ ယောက်ျားဖြစ်ရနဲ့စကကြီးဝတ်ထားပြီတော့ရိန်ဘိုးလေးတွေထိုးထားပြီလမ်းမမှာရှောက်သွားရင်သူတို့ကိုသူတို့ဘာလုပ်နိုင်အဲ့ဒါဘာလုပ်နိုင်လဲသူတို့ represent လုပ်နေတာသူတို့ကိုသူတို့ဘာလုပ်နိုင်ဆိုတော့ငါတို့ကဒီလိုလူမျိုးတွေငါတို့ကဒီလိုတွေအမေရိကမှာဆိုပို့ဆိုးတယ်နှာခေါင်းမိုးကြီးတွေနဲ့ ดาเมนยาวๆจ้าเนี่ยกว่าดาเมนตะเอาแท้หนีเนาะตัวโลยดิดาเมนไอ้ตู้พอนอกตะหยอกยောက်ลายยောက်จ้าเนี่ยกว่าเอาหลุดผิดตัวอะยาออเสียก่อนดาเมน they so proud to be ดาเลยเนาะเอ้อจินาบรอชาบดุกะบาตะกะบาลงตัวโลเมยตัวเลยเอาหลุดผิดดาเลยตัวบ่ล่ะไม่ดิสอญีกูมาเนาะจังเปียๆ သင်ယေရှုခရစ်တော်ကိုယုံကြည်ရတာနောက်ကျွန်တော်တို့ခုနားလည်ပြောပါမယ်ငါဒီလမ်းခီးဖြစ်တယ်လို့ဗမာလိုတော့ပြောတယ်အင်္ဂလိပ်လိုကြတော့ I am the way လမ်းနေအများကြီးတဲ့တလမ်းမဟုတ်ဘူး I am the way လမ်းမရှိဘူးတလမ်းတည်းပဲရှိတယ်ငါဒီလမ်းခီး I am a way ဆိုတော့လမ်းအများကြီးတဲ့တလမ်း
I am the way လို့ပြောတဲ့ကြောင့်တလမ်းမရှိတဲ့အဲ့ဒီလမ်းကြီးတော့ယေရှုခရစ်တော်ညီကောင်မောင်တို့မှာချစ်ကြောင်ပြတေချာနာတော့ပဲယေရှုခရစ်တော်ကိုဘာသာရေးရမယုံကြပါနဲ့ကျွန်တော်ရဲ့အောင်မြင်ခြင်းကျွန်တော်ရဲ့ကြွယ်ဝခြင်းကျွန်တော်ရဲ့ကျမ်းမာခြင်းကျွန်တော်ရဲ့မျက်နှာသာရခြင်းယေရှုကြောင့်သင်ဟာချိန်ချင်းအမင်္ဂလာနဲ့အကုန်လွတ်မြောက်ပြီးမင်္ဂလာဖြစ်တယ်ယေရှုအဖင်သင်ဟာမျက်နှာသာရတယ်ယေရှုအဖင်သင်ဟာအမိမမနေအောင်ဦးကောင်းမှာထားလဲဖရားချီးမြှောက်တယ်ယေရှုအဖင်သင်ဟာအစမှသင်ငယ်မယ်နောက်ဆုံးမှယေရှုကြောင့်အလွန်ကြီးပွားလိမ့်မယ်ယေရှုကြောင့်သင်ဟာမိသားစုတွေမှာထူးခြားတဲ့သူဖြစ်လာမယ်ယေရှုကြောင့်သင်ဟာအောက်ဆုံးကနေအမြင့်ဆုံးကိုချီးမြှောက်ယေရှုကြောင့်သင်ဟာ history maker ဖြစ်လာမယ်အဲ့ဒါဘာလို့ကြောင့်လဲယေရှုကြောင့်โอ้ยีชูก็ย่าล่ะจนเรามาบ่มารู้ดงนะปยัตนายีชูย่าไอ้ตันนี่ยกคลีเนี่ยปินเลไลโลเยโมจูท่านเนี่ยตกอ่ะลีฮงซีพาเนထတော့မဆိုးနဲ့တော့ now ယေရှုကြောင့်တော့အထူးချီးမြှောက်ခြင်းခံရတူတယ်ညီကောင်မတို့ရဲ့တခြားလူဘာမှမကြည့်နဲ့ဆရာကင်းပေါင်တို့ဆိုကြည့်လို့ရသေးတယ်ဆရာကင်းပေါင်တို့တို့ဘွဲရတယ်ဟဲ့ဘွဲရတယ်တဲ့တဲ့ကြောင့်ပြီးဒီမှာဘာမှမပြီးဘူးပြောချင်မှပြောစရာတို့မှကြွားစရာရှိတယ်ကျွန်တော်မှကြွားစရာမရှိဘူးမရှိဘူးပညာမရှိဘူးဘွဲမရှိဘူးယာတူးမရှိဘူး background မရှိဘူးဘာဘာမှမရှိဘူးဒါပေမဲ့ယေရှုရှိလာတဲ့အချိန်မှာလေတစ်ချက်ကလေးပဲတစ်ချက်လေးပဲငါဘာမရှိနေဘူးယေရှုရှိတယ်ဆိုပြီးတော့မာနကြီးခိုင်းတာတော့မဟုတ်ပေမဲ့မာနကြီးခိုင်းတာတော့မဟုတ်ပေမဲ့မာနကြီးဟုတ်မာနမကြည့်ရင် तू อ่ะတိတ်ငဲနေတယ်လေကိုကိုတည်မလားငါငါဆို no မာနချီးခိုင်းတာမဟုတ်ဟာနေမရှိလဲရတာငါပါယေရှုရှိအဲ့လိုသွားခိုင်းပြောခိုင်းတာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဒါပဲမဲ့ရပါတယ်လောကကြီးမှာထွက်သွားပါစေငါမှာယေရှုရှိတယ်ဒေးဗစ်လာလေယေရှုရှိလို့ဒီလိုဒီဒီမှာဒီနေ့ဒီအလယ်မှာရှိတာယေရှုကြောင့်မဟုတ်ရင်လေသူများရဲ့လေမုန်တိုင်းကြောင့်တေတာကြပြီဆွဲတာလေမုန်တိုင်းကပြင်းတယ်ဒါမဲ့အစေပဲဟုတ်တယ်ကဲအစေကျွန်တော်အချိန်ပြီးပြရမှာဒါမဲ့အချိန်မရှိလို့ဒါကျွန်တော်မင်းမဟုတ်ကျွန်တော်ကတော့ကချင်တယ်သိရမှာကီးဘုတ်တမလေးရလဲကောင်းတယ်ဒီမှာပြရအဲလုံးမလုံးမပြင်းတပုတ်တော့ဆွဲဝင်နော်ရရရလာနေခဏဟေးညီကောင်မလေးကြောက်ပြောင်းမှတ်တာဘယ်တော့မှစိတ်တက်မကြနာစိတ်တက်ကြတယ်ဆိုတာသင်ရဲ့ဘာသာစကားမှာမရှိစရာဘူးထုတ်ပြလိုက်အာမင်ဆုံးရှုံးနေဆိုတဲ့ဘာသာစကားငါတို့ထဲမှာဟေးဆုံးရှုံးလဲခဏအဲ့ဒါကျွန်တော်ပြီးခဲ့တဲ့ Sunday ကကျွန်တော်ဝင်ခါတယ်။ Oh Sunday မဟုတ် sorry dear Sunday ဆို Friday နေ့တည်းလေမာကုန်ပြီ။ပြီးခဲ့တဲ့ Friday ကကျွန်တော်ပါဝင်ခါတယ်ဆိုတော့လူငယ်အစီအစဉ်မှာကျွန်တော်ဝင်ခါတာ။ပါဝင်ခါလဲဆိုတော့ကျွန်တော်တို့အများအားဆူတောင်းဥထားရမယ်။ဘာလို့လို့ဆူတောင်းဥထား။ဆူတောင်းဥရမယ်။ဆူတောင်းဥရတယ်ဆိုတော့တိလာညီကောင်မမကြီးကျွန်တော်ပြောပြမယ်။ကျွန်တော်ချင်းမိုင်မှာတရားဟောနေတဲ့အချိန် Spring မှာတရားဟောနေတာ။အနောက်မှာကလေးတယောက်ကတစ်နှစ်သားရွယ်လောက်ကလေးလေးဟာလေကဘောနဲ့ပြုတ်ကြသွားတယ်အမြင့်ကြီးလေကရုံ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 ဆိုပြီးတော့ခမရဟိုဘာလဲအုပ်လေကကြီးလေဟာလူကြီးတောင်မှတော်တော်လိမ့်မဲ့အပေါ့တုံးစင်းနေဆိုကျွန်တော်လည်းကြည်နေတရားဟောလို့မရတော့သူ့သူ့မိန်ကလည်းအတန်ပြဲနေအောင်အော်တာအတန်ပြဲနေအောင်တော့ဒီအတန်ပြဲတော့သူနိုင်နေဆိုခမရစဉ်းစားကြตัวตันเปี้ยยะพระเจ้าเนี่ยဝင်လာပြီတော့ကျွန်တော်တရားမှမကြည့်တော့အကုန်လုံးသူ့ကိုဝိုင်းကြည့်ရော
ကျွန်တော်ကြားသွားတာမြင်လဲမြော်ကျွန်တော်လက်လန့်တော့ကျွန်ပြေးစင်းတာပြေးစင်းလဲစင်းအောင်ခေါင်းတည်းရပြော့တယ်လို့ပြော့တယ်လို့ဖြစ်နေခလေးရအဲ့နဲ့ကျွန်တော်ခေါင်းပေါ်မှာလက်တင်လို့အဲ့ခလေးဝင်ဆူတောင်းဦးတာပြောပြမယ်နော်ယေရှုနာမနဲ့ဆေးဦးမှာသွားစစ်တဲ့ချိန်မှာဘာတစ်ခုမှဘာအမင်္ဂလာမှမဖြစ်เสียရပြီဖြစ်ကြောင်းယေရှုနာမနဲ့ဆူတောင်းဦးတာလဲခေါင်းကြီးပေးတယ်လို့ကျွန်တော်ဆူတ
ခမညာပိုက်နာတယ်ပိုက်နာတယ်ပိုက်နာတယ်ဆရာဝင်သွားပြန်ကင်ဆာရောဂါဖြစ်မလားမသိဘူးခမညာမစင်စားနဲ့အရင်ဆုံးဆူတောင်းဦးထားလက်တင်ပြီးတော့မှပြီးတော့မှသွားပြကင်ဆာဖြစ်နေတော့မှဟိုရောက်ရင်လေထိုးတယ်လို့ပြောပြန်လွတ်လိုက်လိမ့်မယ်ဖခင်ကပြောင်းပြန်လှန်ပြီးတော့ကောင်းကြီးပေးတယ်ဖခင်အမြဲတမ်းဆူတောင်းဦးတယ်သူတို့ဖြစ်ပါစေဒါဆိုထပ်ပြောမယ်ဆူတောင်းရဲ့သားနဲ့ကိုမဖြစ်ချင်တာ
လားမရှိလားမရှိလားရှိတယ်ဒီလောက်ဆူတောင်းတာဆရာရဲ့ဆူတောင်းရင်းနဲ့ကိုဖြစ်နေတာလဲ Yeah ဆူတောင်းရဲ့သားနဲ့ဖြစ်လာပြီဆိုရင်တော့ဟေးမထားတင်တောင်းတာထက်ตาရွေးကောင်းတဲ့အရာလာတော့မယ်ဆူတောင်းရဲ့သားနဲ့တင်မဖြစ်ချင်တာမကြုံချင်တာတွေကြုံလာပြီဆိုရင်တော့ချင်းမွန်းတော့မကြခင်အခုနဆရာကင်းပောင်ပြောသွားတယ်လို့ပဲဆရာကင်းပောင်ပြောသွားတယ်လို့ပဲအမှောင်ဆုံးအချိန်ကမကြခင်အလင်းကိုမြင်တွေ့ရတဲ့အချိန်နဲ့အနည်းဆုံးနေရာမှာရှိနေပြီဒီချင်းမွန်းလားဟာလေလုယာတင်ဘလို့ချင်းမွန်းမလားတင်ဘလို့ချင်းမဒီအချိန်မှာဒီချိန်မှာခဏလေးစမ်းကြည့်အောင်မကြခင်မှာငါအမှုတစ်ကိုမြင်တွေ့ရတယ်မပြောချင်ငါဒီမကြခင်မှာအမှုတစ်ကိုမြင်တွေ့ရတယ်ဟာလေလုယာယုံမသလားယုံမသလားHallelujah ဖျားခင်ငါတို့အကောင်းဆုံးပြင်ဆင်ထားတဲ့အရာကိုငါမြင်တွေ့ရတော့မယ်မကြခင်မှာပြောချင်ပြောချင်ပြောချင်ညီမောင်မတို့အကောင်းဆုံးဖျားပြင်ဆင်ထားတဲ့အရာကိုမကြခင်မှာငါမြင်တွေ့ရမယ် Hallelujah something good is going to happen something great is going to happen ယုံပါဆုတောင်းဦးတာဆုတောင်းဦးထားရဲ့သားနဲ့ဆုတောင်းရဲ့သားနဲ့ကိုမဖြစ်ချင်တာဖြစ်လာရင်ဆုတောင်းရဲ့သားနဲ့ဆရာဘာဖြစ်ပြန်ပြီလဲဘာမှမဖြစ်ဘူးအဲ့ဒါဖခင်ဘုန်းတော်ထင်ရှားတော်မယ်ဟာလေလုယာဖခင်ဘုန်းတော်ထင်ရှားမယ်ကြိုက်တာပြောကိုလှုပ်ဆရာရှိတာပဲကိုစိတ်ဝင်စားကိုတွားရမယ်လာမယ်စိတ်ဝင်စားကိုယုံကြည်တဲ့ယောက်ကိုနေတိုင်းဝန်ခံကြွေးကြော်မကြခင်မှာအဲ့ပန်းနိုင်ရောက်ရလိမ့်မယ်ဖျားခင်နာမဘုန်းကြီးပါစေ။အာမင်။ဆိုညီကိုမောင်မတော်ကဘာမဒီနေ့ကြီးသောအမှုကိုပြုတဲ့သူတွေနမိတ်လက္ခဏာပြုနေတဲ့သူတွေအတိတ်ကဘာလို့ပြုနိုင်တာလဲ။အကျဉ်းနော်။ယေရှုကဘာပြောလဲ။ငါ့ကိုယုံကြည်သောသူတွေ။အာငါ့ကိုယုံကြည်သောသူတွေ။ငါပြုသောအမှုကိုထိုထက်သာ၍ကြီးသောအမှုကိုလည်းဘာလုပ်မလဲ။ငါ့ကိုယုံကြည်သောသူတွေဘာလဲ။ငါပြုတ်တော့ဆိုယေရှုဘာပြုတ်လဲယေရှုဘာပြုတ်လဲအများကြီးပြုတ်တယ်ဗောပြောလိုက်အများကြီးယေရှုဘာပြုတ်လဲအများကြီးနမိတ်လက္ခဏာလည်းအများကြီးမဖြစ်ဘူးလားဖြစ်ပါတယ်ဆိုတင့်ကိုတင်တိလားမသိဘူးတင်ကဘယ်လိုလူလဲဆိုတာတိချင်းဒီမှာကြည့်လိုက်ညီကိုမောင်တော်တိယောအခုအဒါယောဟန်အခုကတိယောရှေယောဟန်ဩဝါဒစာပထမဆောင်အခန်းကြီး၄အငယ်၁၆ကိုကြည့်အောင်တိယောခန်းကြီးလေးငယ်၁၆အဲတချို့ရှိတယ်ခင်ဗျညီကောင်မတော်တချို့ရှိတယ်အာဆက်တဲ့ဗလာတရားဟောရင်စမ်းစာမကိုင်ဘူးလည်းမဟုတ်စမ်းစာကိုင်လိုက်ရင် focus ပြောက်သွားမှာဆိုလို့ကျွန်တော်မဟော့ကင်ရဲ့စမ်းစာတွေအကုန်ကြက်ထားတယ်ဒီထဲမှာနော်ထည့်ထားတယ်ဒီထဲနဲ့ကျွန်တော်ဟောနာပါနော်စမ်းစာဆိုတော့စမ်းစာတွေမှာထည့်ထားဖို့မဟုတ်စမ်းစာဆိုတော့နှလုံးသားထည့်ထားဖို့အရေးကြီးတယ်နေ့တိုင်းအာမင် hallelujah တရားဟောရင်ကျွန်တော်စမ်းစာမကိုင်ဘူးတရားမဟော့ကင်စမ်းစာကိုင်တယ်ဆရာဟုတ်ပြီအလုံးကြီးထိုးသွင်းငါတို့ဒီချစ်ချင်းမြတ်တာနဲ့ပြည့်စုံတော့ဖြစ်ဖျားတရားဆုံးဖြစ်တော့တော်မူနေနိုင်ရဲရင်ရတော့အခွင့်ရှိကြအချောင်းမူကဘာဖြစ်လဲငါတို့ဒီအလုံးလည်းပြောအချောင်းမူကငါတို့ဒီပြောအချောင်းမူကငါတို့ဒီကိုတော်ဤ need to ဤလောက၌ဖြစ်ချာဤHallelujah! Hey,
Ngaro di loka manera ngaro ko ngaro Obama mahu bau macam ni. Kudo ni tu. Yesu kita tahu Yesu apa bela ngau yang jido tu di ngau piudo. Tuhat tayu. Tahu yang bakwa tu leci yang Yesu ka bacaan. Lau nai nale. Yesu piora sekau. Tapi dia kau natau nai muda le natau mana tipi le natau mana. Ye le nar balu le. Sini lepian. Kami ini don ne tu ne. Asa amira, elah luwacah cero piu piu aje. Ni gua mau maru ye. Kau yang piu piu rumah, bapa mama tu cara. Niwe sama, niwe plus sama. Piyata demi piu piu rumah, matu cabu soyno. Tengcabu lu anebi. Padu cahatan lesro, piyaya, atang. So kami itu ya atanggu berdua mieran cale, taro kami mieran cale, taro ya atanggu atindo ka cahta bisoin, eli atindo ka alon lai soyan, eli atindo belu atindo leh, alon song dogo, alon song doni, pi song siro mudo, lui, pi song chin dihu do, kripto I, kopi dri. Atenua apa tu le? Alon song dogo, alon song doni, pie song si romu do, tui pie song chen dihu do, kritoi. Tengok ten aten maten aten ya alon song dogo. Aten do lo piola kemia belum mien doale. Pada ini macam mien lah, refer aten do soalnya cuncung yo damien. Asal awak aten do mau, asal awak aten do mau, aten do sura kritoi ya atui rone. Jue wetare cenoruriu atino lukora. Eri atindo ma bashi lesro authority lopain kue apie paya pita bidapshere. Suro kamido ye atango nidai taro ga jare dojo. Taro ye nauka twate sakarengo. Kamido ga atipiu bide. Kena tersentak mana? Aku Yesus ko yang jido, tatami ayau si daya atau datua, payaga pin sentare ayashir. Tiko kanji ne angge kune tese alojima. Yesus ko yang jila kampi dana, amira asa atu lulu yang payaga baru pin sentile solo, tan shendo. Wunyin aku, biasa. Lalu biasa macam, tan shino wunyin aku, wunyin aku, tan shino wunyin aku, poco. Tengok, tengok tu saya wenzai, tengok tu lah, no salime. Tengok saya wenzai, tu tengok segala piolime. Tengok tan shino wunyin aku, acing beta lain. Cuma cik, dia kahne malu resi dah, tengok kahne malu resi dah, tempoh berarti dah tinggal lalime. Tak ada lele, wenyen doane ayah yeni lain le, belum sih dalam dila. Nane mana panen ayah itu yang kuen lo, dah dekapil lo jom biar biar. Kali makan nene macam tiap bersih. Tapi, pihak nene kuku nene yene, pihak nene mesti apa yang, akan nene tu sih leman jono ti dua we. Si nene so jono ti we, biro ma belau ti sih le so jono nama tu mieran kan nira. Mereka kalau cawan itu tuan ni dah dulu, biro belau ti tu cah tuan dah tinul le. Belau ti piala tu lah, yang ni tuan, sorry no, ye cuka ne wen. Cawan tiap hari tuan biasa no, ye curo mele. Tindi kagwa ngadi kagwa kau tidak minum yang adu sih mesoh, tak kesi dah no. Wenyen no paya belau ti ni kajini dah, tak ada lima ye cuka buat sade. Kami yang nama di Allah ati, anika jin ni deh bayar. Tak ada lili, tu nene sekarang piu. Ayah cik siapa orang ni? Kalau ye curo mana? Tiap hari kena ni mana? Allah tipu orang. Tapi macam yang tak khusyir.
ไอ้ดิหาอเมริกาไม่อยากโลกะอะยาเรโลกะไกซาเรโลกะอะปูเรชอบโหด้วยดีด้วยโหจ้าดีจ้าจ้าไอ้ดิเพรสเซนซ์อ่ะเปี่ยวเด้ตูไม่ชื่อดาหมอบปูตูชื่อดากูอ่ะไม่ตีดอดาก็อะไรมาบาผิดดอซอคอนฟิเดนซ์เนดวาดากูอ่ะตูไม่ชื่อดาหมอบเนาะตูอติสาชื่อเด้ตู่บ่ก็တော့เมียนทัศน์ษาရှိတယ်ตู่เมียนရှိတယ်ကျွန်တော်เนี่ยဒါပေမဲ့ तू ရှိနေတယ်ဆိုတော့တိတဲ့အရာကဘယ်ရနေသွားလဲဆိုတော့အမြဲတမ်း तू စိတ်ဝင်စားတဲ့အပေါ်မှာသွားတယ်အာမင်အရာထူချတာရှိတယ်ဒါခဏခဏပြောမယ်ဘုရားခင်ချစ်တော်သူတို့အဖို့လုံးကဘုရားပြင်ဆင်ထားတဲ့အရာတွေရှိလားရှိတယ်ဒီကောင်မောင်မတို့ရယ်ဝမ်းနေတာပြောမယ်နော်ကျွန်တော်ဘုရားပြင်ဆင်ထားတဲ့အရာတွေကိုမမြင်သေးတဲ့ယုံကြည်သူတွေအများကြီးပဲဒီနေ့သင်အနာဂတ်ထွက်ဘာမြင်လဲလို့ပြောရင်ရေလုံးမေးငါပြီးအိုးမြင်နေသူရှိအမျိုးစုံသိမလားရေလုံးမေးတိုင်းနဲ့โอป้าမြင်တယ်ကိုကိုရီးယားတိတ်ကြည့်တဲ့ဖွယ်တယ်အုပ်ပါမြင်တဲ့ဖွယ်ရှိတယ် come on ဘာမြင်တယ်လဲဖျားခင်ချစ်တော်သူတို့ဖို့လုံးကဖျားပြင်ဆင်ထားတဲ့အရာတွေကိုသင်မြင်တတ်သွားရင်လေနေ့တိုင်းသူ့ဘာသာဈေးပဲကြည်ကြည်စံဈေးပဲကြည်ကြည်ဒေါ်လာဈေးပဲကြည်ကြည်စီဈေးပဲကြည်ကြည်ကြိုက်တဲ့ဈေးကြည်ကြည်ဘာဖြစ်လဲငါရဲ့အနာဂတ်အတွက်ငါရင်ခုန်တယ်ဟာလေလုယာလမ်းမရှိတဲ့တော့ရနိုင်လမ်းကိုဖန်ဆင်း၆တွေတဲ့ရမှာစာရည်တွေစီးထွက်စေတာအဲ့ဒါကိုတော့ပဲလေအဲ့ဒါကိုတော့ပဲတွေး၆တဲ့ရုပ်စုတွေအသက်ကိုပြန်သွင်းခိုင်ခံတော့ဘူချေကဲတော့တွင်ပြောင်းလဲစေတာအဲ့ဒါဘာလဲကိုတော့ပဲလေကိုတော့ပဲကိုယ်တော်ပဲတချင်းမဲမစုံနဲ့ချင်းမဲမစုံနဲ့တကယ်တချင်းဆိုတဲ့အတိုင်းတကယ်ပြဿနာဖြစ်လာရင်အဲ့တချင်းထားဆုပ်လာဒါမဲ့တို့ကပြဿနာမဖြစ်ခင်တော့အဲ့ချင်းဆိုနေတယ်ပြဿနာဖြစ်တော့မထွက်တော့ဘူးအဲ့တချင်းကကျွန်တော်နှစ်ပတ်တွင်းမှာကျွန်တော်သားနဲ့ချီပေးရတော့မယ်ဖြစ်တဲ့အခါမှာကျွန်တော်ဘာဖြစ်သလားအဲ့ချင်းလေးကျွန်တော်စဆုပ်လာအချင်းမပြင်းစင်ပေးမယ်ယုံကြည်တဲ့ကျွန်တော်နားမနေတဲ့သူတွေအားလုံးမေးကြည့်ကျောင်းလိုက်ကမောင်းပေးတဲ့ကလေးတွေဆာအဲ့ချင်းမဲကျောင်းဆွဲတာကိုတော့ရင်ထင်းနဲ့မဖြစ်နိုင်တော့ရမတတ်နိုင်တော့ရမရှိပြီပဲကိုတော့တတ်နိုင်တယ်တခုပဲညီကောင်မောင်းမှတော့နောက်မှဆုံးမယ်အရာရှိနေတတ်နေတာဒီဖွဲ့တွေအဲ by the way ဒီနားလည်းဖွဲ့တွေအရန်တန်ကောင်းတယ်နော်ဆယ်အဲ့လိုပြောလို့ဖွဲ့တွေမဆိုသေးလို့ပါမဆိုသေးလို့တခုတော့ရှိတယ်ဖရာသခင်ကယင်ခုအောင်လှုပ်တတ်တယ်အာမင်ဒါလေးတော့ပြောပြစေ तू ယင်ခုအောင်လှုပ်တတ်တယ်အာမင်ဖရာကယောသကိုအေဂုတုပြည်မှာနန်းတော်မှာထိုင်ရမယ့်အကြောင်းကိုတော့အိမ်မက်ပြတယ်ဒါပေမဲ့ကြုံဖြစ်မဲ့အကြောင်းမပြဘူးမမအကြီးကြောင့်ထောင်ရောက်မဲ့ကိစ္စလေအပြဘူးထောင်ရောက်မဲ့ကိစ္စလေမပြဘူးမှတ်သားမှတ်သားဘုရားသခင်တင်းကိုအကောင်းဆုံးပဲပြလိမ့်မယ်ဂျားထဲမှာလာတတ်တယ်ဒါပေမဲ့အဲ့ဒီဂျားတဲ့ကာလကိုခင်ဗျာမစွေနဲ့အကောင်းဆုံးသူပြင်ဆင်ထားအလုံးပြန်ကြည့်အောင်ပြန်ကြည့်အောင်ကိုယ်ပြန်ကြည့်မယ်ဘုရားခင်ချစ်တော်သူတို့ဖို့လုံးငါဘုရားခင်ပြင်ဆင်တော်မူသောခဏနဲ့ယေရှုတင်အာကျမ်းစာလာတဲ့နေ့ညီဘုရားသခင်ကိုချစ်တော်
ဖျားကိုချစ်တဲ့သူကဘာတွေ့လဲတင်းတို့တွေလေကျွန်တော်ပြောလိုက်ဖျားကိုချစ်တဲ့သူကဘာတွေ့လဲကျွန်တော်တကယ်တော့ကျွန်တော်ကဖျားကိုချစ်တာမဟုတ်ဘူးဖျားကကျွန်တော်ကိုအယားချစ်တယ်ဆိုတာကိုတင်းတိလာလေလေတင်းသူ့ကိုမချစ်ပဲဒါပဲမချစ်ပဲမနေနိုင်တော့ဒါကြောင့်တင်းမှတ်တာအဲ့လိုပြောလို့တင်းကိုလေပေါက်ခရလုတ်ခိုင်းတာမဟုတ်ဘူးเนาะကျေးဇူးပြု၍သို့တော့တင်းမကောင်းတာတင်းတိလာလေလေလေ तू ကောင်းနေဆိုတာတင်းပူတိလာလေလေပဲတင်းကိုတင်းအရန်ကောင်းတယ်လို့တင်းထင်နေလေဖခင်ကောင်းမြတ်ခြင်းတိဖို့အရန်ခတ်တယ်ဒါပေမဲ့တခုခုကြောင့်ပဲဖြစ်ဖြစ်ပြဿနာတခုခုကြောင့်ဖြစ်ငါလုံးဝမကောင်းဘူးဆိုတာတိသွားပြီးတော့လေငါမထိုက်တန်ဘူးဆိုတဲ့အချိန်မှာဖះကမင်းကိုထိုက်တန်စေတယ်လို့ပြောတဲ့အခါမှာအဲ့ဒီဟာကြီးကအဲ့ဒီကြိုင်လေမချစ်ပဲနဲ့အခုမနေနိုင်တာအကျဉ်းစနကြအဲ့လိုချစ်တက်လာတော့သူတွတ်တဲ့ဖះသခင်ပြင်ဆင်ထားတဲ့အရာတွေအများကြီးပဲတဲ့ညီကိုမောင်မတို့ရဲ့ကျွန်တော်ပြောမယ်ဒီမှာရှိတဲ့သူအရောက်စီတိုင်းသာမကောက်အောင်အွန်လိုင်းမှာကြည့်တဲ့သူတွေနှုတ်ပတ်တော်တခုကြားနေတဲ့သူတွေအားလုံးကျွန်တော်ပြောမယ်ဒီတော့လကားကြားရမှာမဟုတ်ဘူးဒါတွေကျွန်တော်တို့သာလွန်ခဲ့တဲ့အနှစ်40လောက်မှာကြာခဲ့ရင်40တော့နဲ့များသော30လောက်မှာကြာခဲ့တော့အရာများဝါယူကောင်30လောက်မှာသာကြာခဲ့ရင်ဟိုးညီကိုမောင်မတို့ရဲ့ကျွန်တော်လုံးဝလေပေါ်မှာတိုက်ဆောက်ကုန်မယ်လုံးဝရှယ်ဘုရားသခင်ရဲ့ကြီးမားသောနနေတဲ့အရာတွေမဖြစ်နိုင်တဲ့အရာဘာမှမရှိနော်မဖြစ်သေးဘူးဆိုရင်တင့်အားဖြင့်ဘုရားသခင်ကဖြစ်စေဖို့ဘုရားပြင်ဆင်ထားပြီပဲအကြည့်မကြည့်ညီကောင်မတော်တင်ပြောတဲ့အရာတိုင်းဘုရားအတည်ပြုပေးခြင်းနဲ့ဘုရားနော်မရှိသေးတဲ့အပေါ်မှာတင်ဝမ်းနေနဲ့တင်နှုတ်ကနေပြောတဲ့စကားမရှိတဲ့အရာကိုရှိအောင်ဘုရားလုပ်ပေးတော့မှာဆိုတော့မရှိတဲ့အပေါ်မှာတင်ဝမ်းနေနဲ့တင်ကိုဖယားကတင့်အဖင်ရှိဖို့တင့်ကိုနှုတ်ကနေဝန်ခံခိုင်းနေတာအကျံဖယားကကဘာကြီးကိုဖန်ဆင်းတဲ့အခါမှာကဘာကြီးကမှောင်မိုက်အတိကျနေတယ်အမှောင်ကိုကြည့်တဲ့အခါမှာအမှောင်ပဲမြင်တယ်လေဒါပေမဲ့အမှောင်ထဲကနေသူပေါ့ဆွဲထုတ်တယ်အလင်းဖြစ်စေအလင်းထွက်လာတယ်ဒီနေ့တင်တို့မြင်နေရတဲ့ဟာတွေအားလုံးပါလဲအမှောင်ကျေးဇူးတင်အခုမြန်မာပြည်ကတော်တော်လင်းနေတယ်ပေါ့။ဗမာပြည်ကမှောင်နေတာ။အဲ့ဒီအမှောင်ကိုမှောင်တယ်လို့ပြောနေတဲ့ရေဘယ်တော့မှအလင်းကလာတော့မှာမဟုတ်ဘူး။အမေမြန်မာပြည်အတွက်ဘသူကကောင်းကြီးပေးနေလဲ။မြန်မာပြည်ရဲ့အမှောင်ကိုဘသူကအလင်းဖြစ်စေလို့ကြွေးကြော်နေလဲ။အဲ့ဒီကြွေးကြော်တဲ့အတိုင်းသင်ကိုဖြစ်ရတဲ့ခွင့်ဘုရားပြင်ဆင်ထားပေးတယ်။ယေရုရှလင်မြို့ကြီးမီးလောင်သွားပြီယေရုရှလင်မြို့မီးလောင်သွားပြီနောက်ပြတ်တွေ့ယေရုရှလင်မြို့မီးလောင်သွားပြီဗိမာန်တော်လည်းမီးလောင်သွားပြီယေရုရှလင်မြို့လည်းမီးလောင်သွားပြီဗိမာန်တော်လည်းမီးလောင်သွားပြီဒါပဲရှားပဲပြောနေတဲ့ကြားထဲမှာနေဟမိရတော့ငါပြန်တည်ဆောက်မယ်တဲ့ဟာလေလုယာဖခင်ကလူအများကြီးနဲ့လုံးမလုံးဘူးယုံကြည်ခြင်းနဲ့စာဟေးငါတည်ဆောက်မယ်လို့ပြောတဲ့သူမှာပါရှိလဲဆိုတော့သူ့ဟာသူတောင်ဘာမှမရှိဘူးခပလာလေးကမ်းတော့ဗာလဲဘယင်နားမှာစားတာအခမသိရင်အဲ့ဒါဘယင်ရစိတ်ဆိုရင်သေတံချရင်ခံရအောင်မယ်ရေတစက်ဖိတ်ကြရင် तू ပြောလားပြောချင်တာသွားစားလို့ပြောချရင်အဲ့ကောင်သေတံပေးလိုက်သွားပြီအဲ့လောက်အဆင်ပဲရှိတဲ့လူဟာမထညီကောင်မတော်တင်းဘာလို့လဲရေမကြည့်ဘူးဖလားကင်လေးပါဖလားလေးဆက်နေတဲ့အချိန်မှာဘယင်ကကြည့်ပြီးတော့မင်းဘာဖြစ်နေလဲတဲ့ဘယင်းဆိုတာကဘသူမှစိတ်ဝင်စားဘူးဒါမဲ့ယူပါယုံရှိတဲ့သူဖခင်ဘုံတော်ထင်ရှားဖို့စိတ်ဝင်စားတဲ့သူတနည်းအားဖြင့်နားလည်အောင်ကြောပြမဖခင်သခင်အမှုကိုပြီးစီးဖို့စိတ်ဝင်စားတဲ့သူကိုသူများစိတ်ဝင်စားလာလိမ့်မယ်ဘလောက်တိဘသူကစိတ်ဝင်စားမှထင်တယ်သင်ဖခင်ကိုစိတ်ဝင်စားတတ်လာရင်လူအများစိတ်ဝင်စားတဲ့သူကတင့်ကိုစိတ်ဝင်စားလာလိမ့်မယ်။အာမင်းဒီအဖွဲမရသေးဘူး။
พยาโกตินเสวินซาตะลายินหืมโหโหโหไปเลยหลุดตัวลงไม่เอาซะพยาโกตินเสวินซาตะลายินอเมียก็เสวินซาได้ดูสรบดูดิเลยนามัยជីได้ดูดิออมเย็นได้ดูดิจ่วยวะได้ดูดิเอ้าตัวเนี้ยเสวินซาได้ดูดิไอ้นี่หลูดิอ่ะตีนโหเปลี่ยนเสวินซาละเลยมั้ยอะกูยัดออกไปกูยัดออกไปสรอกอเมียเสวินซาเนี่ยหลัวบดูเลยสรบะยิงไอ้ตรงอ่ะบะยิงไอ้นี่บะยิงกูหลูไรงอ่ะเสวินซานะหลูไรงอ่ะบะยิงแม่นาไปជីเนี่ยล่ะဘယင်းမျက်နှာပဲကြည့်နေတာဘယင်းမျက်နှာပဲကြည့်နေတာဘယင်းမျက်နှာပဲကြည့်နေတာဒါပေမဲ့ဘယင်းကဘုရားသခင်ဘုန်းတော်တော်ငါ့ဘုရားခွင့်ပေးတော်တော်ငါယေရုရှလင်မြို့ပြန်တည်ဆောင်မယ်ယေရုရှလင်မြို့ယိုးပြန်တည်ဆောင်မယ်ဗိမာန်တော်ပြန်တည်ဆောင်မယ်ဘုရားနဲ့ပဲမျက်ရည်ချဆူတောင်းနှလုံးသားထဲမှာဘုရားဘုန်းတော်တော်ဘုရားစိတ်ဝင်စားဆက်လုံးနေနဲ့ယင်ထဲမှာတော့ဘုရားခင်အကောင်းဆုံးလုံးမယ်ဖြစ်ခြင်းဆိုတင်တာserve တာလုံးနာတင်လုတ်ဆရာရှိတဲ့အလုပ်ကိုလုပ်ဒါပေမဲ့တင် focus ဆာဖရားမှာပဲရှိပါစေ။တင်ဘာလုပ်ပဲလုပ်လို့တင်ဖရားကိုတင် focus မလုပ်ထားရင်အလုပ်လုပ်ရင်းနဲ့ဒေါသထွက်လာအောင်။ငါပဲလုပ်နေရတယ်ငါပဲလုပ်နေငါပဲငါပဲဟိုအရေးသိနေလားမသိဘူးငါပဲလုပ်နေတာဒါတွေဖြစ်ကုန်စိတ်တွေဒေါသတွေထွက်No. ဘုရားသခင်ငါ့ကိုခဏလောက်ခါထားခါထားခိုင်းတဲ့အလုပ်ကလေးဖြစ်တယ်မကြခင်မှာဒီထက်တာ၍အေးပြောရအောင်ငါခုလုံနေတဲ့အလုပ်ကခဏပဲဒီထက်တာ၍ကောင်းသောအလုပ်ကိုဘုရားပြင်ဆင်ထားပြီအခုမချငါကသူများစီမှာလှုပ်လွှားတယ်မချခင်မှာငါစီမှာသူများပြန်လာHey, that's so yin. Ba pyo mae chou phwe dia. A me ma thu ye chou phwe. Nga a chin ni ne phin ne ba. Yong chi chin ma a chin ni go chi sia. Ba chao ma ma shi bu. Yong chi chin so da ga nyin ya de a ya mho phu. Ma nyin ya ti de a ya. Tin chin ni chi yin tin a. Tu mya si ma daw ma a lou ya bu. အလုံးအလုံးလုံးနေတာတော့မဟုတ်ဘူးအလုံးမရသေးဘူးဆိုပါစို့အမအမငယ်နော်ခမမှာပဲငါသူများစီမှာအလုံးလောက်ရတယ်သူကနေသူများကိုပြန်အလုံးခံရတဲ့သူဖြစ်လာလိမ့်မယ်ပြီးတော့မှငါခုအလုံးမရှိဘူးတရက်မှသူမြောက်ပြန်အလုပ်ပေးနိုင်တယ်သူဖြစ်ရမှာယုံပါသလားဒီမှာညီကိုမောင်းလာကျွန်တော်ဘလိုင်းလျှောက်ပြောတာမဟုတ်ဘူးကျွန်တော်ဘွားဒီတိုင်းပဲကျွန်တော်မှဘာမှမရှိဘူးလည်းမယုံကြည်တယ်ဘလိုင်းကိုယုံတာကျွန်တော်ဘလိုင်းတော့မဟုတ်ဘူးကွာဟုတ်ဘလိုင်းယုံတယ်ဆိုသိလားနားလည်အောင်ပြောပြတာလွတ်ယုံတာကွာမယုံလို့ကိုမရနိုင်အောင်ယုံတာကွာတည်မလား तू ရမ်းကောင်းတာ哦တခုပြီးတခု तू လုံနေအရာတွေစမ်းကြယ်စရာကြီးတယ်ရှင်ဆိုတော့မိုက်တယ်ကွာ तू မိုက်တယ်ရမ်းမိုက်တယ်အရမ်းမိုက်တယ်မဟုတ်အရမ်းကောင်းတယ်ရမ်းကောင်းတယ်ဆိုတော့ကြံဖျားဘမှာစိတ်ဝင်စားတယ်နေမေးဘယ်သူကစိတ်ဝင်စားလဲဘယင်းစိတ်ဝင်စားလာတယ်တင်ဖျားဘပြန်လှဲ့တိုင်းမှတ်ထားလောကရာအလုံးတင်မပြန်လှဲ့လာတယ်အာလယ်လူးယာဖယားဘတ်တင်ပြန်လှဲ့တိုင်းလှဲ့တိုင်းလှဲ့တိုင်းဖယားကငါရဲ့ဦးစားပေးငါရဲ့ပထမငါရဲ့အရာခတ်သိမ်းဖယားဘတ်ပြန်လှဲ့တိုင်းမှာလောကရာအလောသင်ပကုန်ပြန်ဖြစ်လာတဲ့ခုဖယားပြင်ဆင်ပေးတယ်ဟာလေလုယာတောင်းကြီးကမှမှတ်ရခုပဲငါကိုယုံကြည်တော်သူတည်ငါပြုတော်အမှုကိုပြုလိုက်မယ်ထိုထက်ตายวิจีดอมุกโกเลยเปียวมาอาจารย์หมู่ก็เตนโนที่โกรออีนีดูอีโลกาไนผิดใจเตนโนอ่ะโกรอนีดูอีโลกามาอุซูบพยาก็ขะอัตถาโตตูเลยผิดแท้
ချမ်းသာလာတဲ့နေ့ညီဖျားခင်ချစ်တော်သူတို့အဖို့လုံးကဘုရားသခင်ပြင်ဆင်ထားတဲ့ຢာတွေမရှိဘူးလားလူမျက်စိနဲ့နားဖြင့်စိတ်နှလုံးဖြင့်မကြံစီသေးဆိုတာပါလေမကြံစီသေးဆိုတာပါလေတခါတည်းတင်တို့စဉ်းစားခိုင်းမယ်အတူတူစဉ်းစားရအောင်တို့တွေဒီနေ့လေမှာဒီနေ့လေမို့ဒီညနေမှာအတူတူစဉ်းစားမယ်စိတ်နှလုံးဖြင့်မကြံစီသေးစိတ်နှလုံးဖြင့်မကြံစီသေးဆိုတာပါလေso pola bo nini tata mashi de mho kwa tu mya de ye a she ma a mye da tin no ko o saung nai de tu de phit bo tu mya ma mye nai de tu mya ma mye nai de a ya ko myin tat do tu de phit bo bya lo do shi de ha so lo lu mya si phin na phin sin na long ne မကြံစီသေးတဲ့အရာအလုံးကိုတဲ့လိုက်သွားရအောင်ပြန်လိုက်သွားတာမဟုတ်ဆက်သွားထိုးအရာတို့ကိုဖျားသခင်တည်မိမိဟာလေလုယဘယ်သူအဖြစ်ပေါ်ပြမလဲဘယ်သူအဖြစ်လဲဟေးအခုနကမိုက်ကထော့ဆိုတဲ့ဆရာကဒီနေ့မီလီယံနဲ့မီလီယံနဲ့ချီတဲ့နောက်သူ့ဖျားကြောင့်တွားရင်ဘာလို့ထင်လဲညီကောင်မောင်အောင်ဆက်ကောင်းတော့ပြောအောင်လားတရားကြည့်နေနေဒီထဲမှာလည်းဘုရားပေါ်ပြနေတယ်ကားအခက်ခဲရှိတဲ့သူတွေရှိတယ်ကားလိုတဲ့သူ background check လုပ်တယ်အကုန်ပြီးတဲ့ခါမှာလာလာလာတယ်ကားခီးတခါတည်းပေးတယ်ပါလေလာကြည့်ထုတ်စာမှရှိတယ်သူ့စာအုပ်တွေဖတ်ကြည့် crazy fate fate တောင်မှ crazy fate ဘလိုင်းနေကြွေးတာ crazy fate မြလေးလာပေးတာတကုံဝင်နေတာကိုရင်းနှံကုမ္ပဏီဘီလင်းကိုဝယ်ချပြတာပြီးရောဘာလို့တိလား तू ကြားတက်သွားပြီ तू မြင်တက်သွားပြီ तू ဖော်ပြခြင်းကိုရသွားပြီလူမျက်စိဖြင့်နားဖြင့်စိတ်နှလုံးနဲ့မကြံစည်တဲ့အရာတွေအားလုံးပဲ तू လုံးနေတာသူဖျားကြောင်မှာလာတော့ကားတွေပေးပြစ်တာကားပေးပြစ်တာဟိုအဲ့အဲ့မှာကျွန်တော်လာကားမောင်းပေးတယ်တမီးလေးတယောက်ကဆရာတဲ့ကျမတငယ်ချင်းအဖွာကားရလာတယ်ကားရလာတယ်ရေးလဲဆော်ရဲဝဲတယ်ရေးလဲပေးတာဒါနဲ့ကျွန်တော်လဲရုပ်ကြည့်ရှင်းနဲ့တက်လာတော့ကျွန်တော်တကယ်တော့အမေရိကန်မှာအိမ်ဝင်ဖို့ပတ်စံလေးကိုချစ်ထားတာဘာလို့မသိရလဲ။ဘာလို့ကျွန်တော်ကြည့်တော့ကျွန်တော်အခုအမေရိကန်မှာလည်းနေထိုင်ရတဲ့အခွင့်ဖရားနေထိုင်နိုင်တဲ့အခွင့်ဖရားဖြစ်စင်ပြီးနေထိုင်နေဆိုတာဟိုနိုင်ငံနှစ်နိုင်ငံနေထိုင်နေတဲ့ဟိုးစာပေါ့ဗျာ။ဟိုးစာပဲပြောမယ်ဘာလည်းမပြောတော့နေထိုင်ခွင့်กว่าရသွားတယ်โอเคဆိုတော့နေထိုင်ခွင့်ရသွားတယ်ဆိုတော့ကျေးဇူးတော်ပဲကျေးဇူးတော်ပဲဒါလည်းဖရားလုပ်တာညီကောင်မောင်မတော်ကနေဒါမှာနာမည်ကြီးကနေဒါမှာရှိတဲ့သူတွေအောင်မြင်သွားတဲ့ဘယ်သွားလဲဆိုတော့အမေရိကန်သွားတယ်။ Jim Carrey တို့Jim Carrey ဆိုတာကနေဒါနိုင်ငံသားဒါပေမဲ့အောင်မြင်တော့ပဲသွားလဲအမေရိကန်သွားလဲအာကျွန်တော်လဲအခုကဖះလမ်းဖွင့်ပြီးတော့အခုကအမေရိကန်နိုင်ငံသားဖြစ်တော့မယ်လေဟာလေမချမ်းပါတကြအေးစင်းနေနေသူ့ဘာဖြစ်နေမတတ်နိုင်ဘူးဒါတော့မတတ်နိုင်မတတ်နိုင်သူ့ဘာဖြစ်နေအခါမနာလို့လဲမတတ်နိုင်ဘူးသိရမလားမနာလို့မတတ်သူ့ဘာဖြစ်နေနိုင်ငံသားတာနိုင်ငံနဲ့တော့ကျွန်တော်ချိန်နဲ့နေပြီသိရမလားဒါပေမဲ့အဲ့ဒါကိုနောက်တာနိုင်ငံထပ်ပြီးတော့အရှိဘောနောက်ခဏနေစင်ဘူးစီတန်ဖြစ်လဲမတတ်နိုင်ဘူးမတတ်နိုင်ဘူးမတတ်နိုင်အောက်ဆိုးရတဲ့အခွင့်ဖရာအကုန်ပြင်ဆင်ထားပေးသားဟာလေလုယာမဖြစ်နိုင်တဲ့အရာဘာတစ်ခုမှမရှိဒါမှအမြဲတမ်းဝိညာဉ်ရဲ့နဲ့ပတ်သက်လာရင်မျက်လုံးဖွင့်တာအာ Facebook မှာပဲမဖွင့်နိုင်ဘူးအဲလူငယ်တွေအစ်စေပဲလူငယ်တွေကျွန်တော်တို့ကလည်း Facebook မသုံးတာကြာပြီတဲ့အဲ့လိုပြောလို့တိတ်ထင်မကြည့်နဲ့ Instagram ပြန်သုံးနေတာဆိုညီကောင်မောင်မတော် now ဒီဆရာကြီးကအဲ့ဒီဆရာကအဲ့လိုမဖြစ်ခင်မှာဘာဖြစ်လဲထောင်ကြဘူးတယ်မိုက်ကထော့တာထောင်ကြဘူးတယ်ဘာနဲ့ကြတာလဲသိလားပတ်စံလိန်လို့ तू ဘာပြောလဲမင်းတို့အခုတရားဟောနေလူ ਆ တဲ့ယေရှုကြောင့်သာမဟုတ်အထင်ကြီးစရာမရှိဘူးတဲ့ဒါပေမဲ့ယေရှုကြောင့်ယေရှု၌
phit twa de chain ma da lu tia ko the ma tei ne khmyar tu pha ta ateik ka ba phit khe yesu nai shi twa yin di lu wa history maker phit daw ma chi daw ma tu wa raw ko a chi che wo so na a chi che be so raw america ye a khu a long ye pastor de myet long wa a ke michael todd ma phit ne de ko shei de swa da aku michael todd imata a cha de a ko yi lo che ya de tiao shi de elevation church ka stephen furtick so da tu bong sa rip jing ne tiao tat tat ho da jwan le ho ma alaga sa de jwan stephen furtick mho bu mho de twa jwan jwan lo ma lou bu tu lou lo jwan lai ma lou ba da mae pyo chin na le ha ja rip jing ne rip jing ne angel a sou ne tat la da ခင်ဗျာကြောက်စရာကြီးတို့ရုံကြည့်ခြင်းဘာဝတ်ထားလဲရေးမကြည့်ဘူးဘလောက်ရှုံတက်ပြီလဲဘလောက်ဖော်ပြခြင်းရပြီလဲအဲ့ဒီ North Carolina မှာပဲအတင်းတော်ဘုရားကျောင်းက तू ကဒီတနေရာမှာပဲဟောတာတစ်ချိန်ထဲမှာ तू ဟောပြီဆိုရင်အဲ့လို make a check ကြီးတွေ6ခု9ခုကတစ်ချိန်နဲ့အပြည့်လူတွေအဲ့ဒီဘောင်းမီအစုံနဲ့ဟောနေတဲ့ဆရာကခင်ဗျာအလကားမတင်နဲ့ตั้งแน่ฉิบแล้วกระบ่าวซင်းเยอะในงานนี้หลู่นี่ล่ะจี้ล่ะยินแต่แม้ดีนี้ทีงารู้นายหมู่รอซองนี่กะหลู่ว่าไม่ซินซาวเปโบอยู่โบเว้ยซินซาနေတယ်ဖွဲ့မြိုင်ဘယ်နိုင်ငံပစံလာမလဲမပြောနေတယ် Come on No ဖះနဲ့ตั้วတက်တယ်အဲ့ဒီဟာကိုကျွန်တော်ရလဲရတော့ကျော်ဆုပ်ဖြတ်လိုက်ပြီကျော်အိမ်ဝင်မဲ့ဟာငွေတော့ချစ်တာပစ။ဘာဆိုအမေရိကန်မှာကျွန်တော် cash down ကျွန်တော်ပေးဝင်ပါလေ။ cash down ကျွန်တော်အကုန်ဘာအကျွေးမှမရှိစရာကျွန်တော်အိမ်ဝင်ကျွန်တော်လည်းကျွေးကြော်တယ်လေအမေရိကန်မှာရှိတဲ့သူတွေအလုံးခမရတို့အိမ်အကျွေးနဲ့ဝဲဝဲနေအမေရိကန်မှာနေပြီးတော့အဆင့်တစ်ဆင့်တက်ဆန်းဆိုကျွန်တော်ဆရာမုံထောင်တို့တင်းတော်မှာတရားဟောတဲ့လူတိလိမ့်မယ်။အကျွေးအကုန်မပေးဘဲနဲ့ cash down ဝင်နေတဲ့သူတွေအကုန်ဖြစ်ရမယ်လို့ hallelujah တဲ့ထားနှခုတွေတိအဲ့မှာကျွန်တော်လည်းအကြီးကျယ်ဝန်ခံတော့ဆရာမုံထောင်ရဲ့အမျိုးသမီးဆရာမညံဆရာမညံကလည်းခွန်အားရရဘူးဆရာပြောတဲ့ကျမထန်တောင်ပဲမြင်နေတဲ့ဆရာရဲ့ထန်တောင်ထန်တောင်ပဲမြင်နေတဲ့ထန်တောင်ကားဝယ်ထားတာအကျွေးရှိနေဆိုတော့ထန်တောင်ပဲမြင်နေတဲ့ဆရာရဲ့ဟုတ်လားဆရာမသူဘာဖြစ်လဲကားဝယ်ထားလေတော့ဟုတ်လားဆရာမပေးလိုက်လို့ကြံတဲ့ဟာကျွန်တော်အကုန်ပေးမယ်လို့အာနေဆရာမပေးလိုက်တယ်ပေးလဲပေးပြောဆရာဘယ်လောက်ကြံလဲဆရာထန်တော်ကျော်200ပဲကြံတယ်ဩ200တော့ save ဆရာလွှဲလိုက်ပြီလို့တခါတည်းအခု तू အကျွေးမရှိဘူး तू ကာကျွေးမရှိဘူးမကြခင်လာတော့မယ်ဒီဖျားကြောင့်အကျွေးမရှိပဲဝယ်မယ် hallelujah hallelujah အမေတော့မတိလို့ပြန်လို့လေးတက်တက်တီးနေလို့သူ့ကိုမထိတာဒီဆရာထန်တောင်တရှင်းနေတို့ဆိုနေတာတကဘာလုံးဝအဲမတိချိထားဒါဒီဒါ तू ကသူ့တရှင်းနေပဲတို့ဆိုနေတာ तू ကမဆိုလို့သူ့တရှင်းနေမှမတိဘူး तू များဆရာထန်တောင်ပဲတိနာဆရာထန်တောင်ကသူ့ချင်းနေဆိုနာအများကြီးဒီဆရာကဗိတ်သိရှိတယ်လာတော့ဆူတောင်းပေးကြဆူတောင်းပေးကမတိရင်သူ့ဖတာသူကီးဘုတ်တက်တက်တီးနေဘဲကောင်လေးလဲထင်းနေအောင်မယ်တချင်းနေမြောင်များစွာကျွန်တော်တို့ဝิญဉ်ထဲမှာအရာကောင်းကြီးဖြစ်ခဲ့တဲ့တချင်းတွေကိုရေးခဲ့တာသူပဲဆရာအလဲအာသူ့အတူဆိုရင်မပေါ့ဘူးချီတို့တင်များဆိုရင်ရေးလဲပေါက်တာဒါလည်းအနှွိုင်းတင်မဟုတ်ရေးတဲ့အနှွိုင်းအဲ့တော့ဖယားထားတာစင်ကူမှာဒါတကယ်ဖယားအသုံးပြနေတဲ့သူတွေဘာကျွန်တော်ဆိုမျက်ရည်သူ့နဲ့တော့မခင်သေးဘူးကျွန်တော်မျက်ရည်ပေါက်ပေါက်အခင်မိလားတော့မသိဘူးမခင်သေးဘူးအဲ့တော့ပင်အရန်တော့မခင်သေးပင်လဲဘာလဲခဏနေမုံတိုင်းမုံတိုင်းချင်းဆရာမုံတိုင်းအရန်ဆက်တယ်ဘာလဲလေမုံတိုင်းတိုက်ခါတော့ခါအဲ့ဒါချင်းဆက်မှကျွန်တော်လုံးမသိဘူးချင်းလို့မထင်ဘူးဒါတော်တော်ဗမာစကားကျွမ်းကျင်တဲ့လူတွေဆက်တာနောက်မှသိတယ်ချင်းဟာမထင်ဘူး
ချင်းရေးလဲကျွန်တော်ခုံးအဖြစ်ခဲ့တာအဲ့တော့မခင်သေးဘူးမလားเนาะကိုတော်သားကျွန်ုပ်ရဲ့ကြောက်ဆောင်ရင်ခွင်ထဲထွေပွေပေးကငြိမ်သက်ခြင်းပေးနေမြဲသာကိုတော်သားခလုံးရသူလေဖယားပိတ်သိမ့်ပေးထားတဲ့လူတွေဒီစင်ကူမှာရှိတယ်ခင်ဗျားတို့အာမင်စင်ကူနိုင်ငံမှာလာပြီးအလုပ်လုပ်ရတာဂုဏ်ယူစမ်းပါဖယားခင်ဒီမှာပြီးတော့ဗာလဲဝิญညောစင်ကြွားတော်မူပါအဲ့ဒါကဘာကျော်တခြင်းအဲကျွန်တော်네덜란드မှာလေကျွန်တော်အင်္ဂလိပ်အဖြူတွေကြားထဲမှာကျွန်တော်တရားတော်ဟောတော့အင်္ဂလိပ်လိုထွက်လာအဲ့ချင်းအလှမွားတာအဲ့ချင်းနော်ကျွန်တော်လည်းကျွန်တော်လည်းကြီးစွာကျွန်တော်ခင်ဗျာဆယ်တန်းတော့မအောင်လားအလူဖြူတွေကြားထဲမှာကျွန်တော်လုံးဝ main speaker ကျွန်တော်ဟာခင်ဗျာကျွန်တော်တရားဟောပြီးဆူတောင်းပေးမဲ့ချိန်မှာအတက်တာဆက်ကချင်းဆိုထွက်ခဲဆိုထွက်လာတာဟောခင်ဗျာကဒုံးကြီးကျင်းတယ်မြန်မာလူမျိုးတွေကြတော့ကျွန်တော်တို့အေးဆေးပဲလေလက်တင်ဆူတောင်းလာယေရှုနာမနဲ့ယေရှုနာမအကောင်းကြီးကျင်းတယ်လာတာကျွန်တော်ဘလို့လို့ထင်တယ်ယေရှုနာไอ้ดงอ่ะจนวิญญาณโฟลว์เนี่ยลงในเฉยมาไอ้ทะชินถั่วล่ะวิญญาณเนาะซิ้นจั่วตรงมาไอ้เฉยไอ้นี่โหลใช่เหรอเนาะว้าอะไรถั่วล่ะเลยซิ้นจั่วตรงมูบาพยาคินไปเตยไปได้ดูดิครับดิมาชื่อมาชื่อถ้าเจ้าเสร็จก็กองจีไปดิอะตีนเนาะอาพินแล้วมะซอตัวฤเสร็จก็กองจีဖြစ်ပါซะมาจาคินอะตีนเนาะซอกอ๋อยาบิยาบิโอเคนัทท้องนัสะเลมายาบิปาบิโลซอจนอเยมวยเนี่ย24ยาဖြစ်อลกาซ่าတော့อลกาซ่าจนอยုံကြည်တယ်ไอ้ตัวอများဆုံးထဲ့နေတယ်သူอ่ะจนဖြစ်ရမှာအေးမေအေးမေအေးမေအဲ့လိုပြောလို့အမတတိမကြီးရရှိရနေကြည့်ငါလည်းထိမှာပါတယ်ဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေဒါမဲ့ကျွန်တော်ပုံများမယ်ယေရှုနာမနဲ့ကြည်ညာအေးမေအေးမေအေးမေဟေးဖယားနဲ့ပေးကိုင်းလေပြိုင်ပေးပြိုင်ပေးလို့ပြောလာတဲ့အခါမှာလောကလိုပြိုင်ပေးခိုင်းတာမဟုတ်ဘူးဖယားကင်ငါတို့ပေးတယ်ဖယားနဲ့ပြိုင်တို့အမြဲတမ်းရှုံးတယ်ဖယားကင်ငါ့ကိုပေးတယ်ငါပေးတယ် तू ကပြန်ပေးတယ်ငါပေးတယ် तू ကပြန်ပေးတယ်ငါပေး तू ဘယ်တော့မှမနိုင်ဘူးဖယားနဲ့တော့မပြိုင်နဲ့တင်မဲရှုံသွားလိမ့်မယ်ကျွန်တော်တို့ပြိုင်တော့မဟုတ်မပြိုင်ပြိုင်ကြည့်တော့မရဘူးသူပဲမျက်နှာနိုင်တယ်ဒီနေ့အထိရေးလဲမစားတယ်ဖယားရှင်ဖြစ်တယ်ဆွန်ညီကောင်မောင်မကြီးကြီးဖယားခင်ပြင်ဆင်တဲ့အရာတွေတို့မှရှိလားရှိလူမျက်စိနဲ့နားဖြင့်စိတ်နှလုံးနဲ့ဒါဆိုကျွန်တော်ပဲရင်ခုန်စရာပြောတော့မနော်တင့်ပွက်ပြင်ဆင်ထားတဲ့အရာတွေတင်မမြင်ရသေးမယ်ရှယ်တွေအများကြီးပဲတင်မချားသေးဘူးတင်မစဉ်းစားတော့မစဉ်းစားသေးဘူးတင့်ပွက်ဖယားရှင်ရှယ်တွေပြင်ဆင်ထားပြီးသားHey, ပြင်ဆင်ထားပြီသားဘယ်နှမရှိတယ်ပြောလိုက်ပါတင့်တော်ဖရာပြင်ဆင်ထားတယ် Hey, ဖရာသခင်အလကားဘယ်တော့မှပြောတယ်ဖရာမို့ဖရာခင်ပြင်ဆင်ထားတယ်ဆိုပြင်ကိုပြင်ဆင်ထားတယ်ဖရာ Hallelujah ဘယ်နှမရှိတယ်တောင်းတဲ့တောင်းလက်ဆွဲနဲ့ပြုံးပြုံးလေးရှိပဲပြောလိုက်စမ်းဖရာသခင်တင့်တော်ရှယ်ပြင်ဆင်ထားလို့ပြောလိုက်စမ်း Hallelujah HeyHey hey ပြင်ဆင်ထားပြီသားအဲ့ဒီပြင်ဆင်ထားတဲ့အရာတွေကိုတင် hallelujah ညမနောပြင်ဆင်ထားတဲ့အရာတွေအလုံးတင်မြင်ဖို့လိုတယ်ကြားဖို့လိုတယ်တင်ပုံဖော်တတ်ဖို့လိုတယ်အင်္ဂလိပ်လိုဆိုရင် visualize ဆိုတာပုံဖော်တာဆိုတော့ညကိုမနောဒီနေ့ဒါလေးနဲ့ကျွန်တော်ဒီအကြောင်းအရာလေးနဲ့အဆုံးသတ်သွားမယ်ဘာလဲဆိုတော့တင်ကြတဲ့တော်သူဖြစ်ဖို့အရေးကြီးဆုံးကဘာလဲဆိုတော့တင့်နှလုံးကဖယားမှာရှိရမယ်အာမင်တေရှာမှတ်ထားပါယေရှုပြုရင်ဖယားသခင်အတန်ကိုကြားချင်လိုက်တာကြားချင်လိုက်တာညီကိုမောင်မတော်လိုက်ဆိုရအောင်နှလုံးဒီအသက်ဤအခြေအမြင့်ဖြစ်တော်ချောင်တင့်နှလုံးကိုအထူးသဖြင့်ဆောင်းလျှောက်ကြလုံးဆောင်းလျှောက်တယ်ဆိုတဲ့စကားကဘာလဲဆိုတော့
tin phaya ye atan ko tin cha chin yin shin shin cha chin yin tin ye nalon da the ma phaya number 1 phit ba soe amen ya si chin lo pyan pyo me no ni ko maung ma lo ye cho pyo me no tishan na daw chan sa le la de tu ga aw myin na ma ho bu chan sa phat de lu ga aung myin da le ma ho bu chan sa ti de lu ga le aung myin na ma ho bu ti la de a ya ko sa ti mlo che lan lan ne lou saung de tu ga be aung myin twa da loka ma chan sa ti de tu ri a mya ji chno ta ti de tu chno ta tat de tu chno ta o lou nai ne tu a mya ji Tabeme, Minta Yachino, Quare Chim Yachin, Quare Palo Quale, General Miamati, Matida Yaura, General Ati Sweka in Ara Tida Yaura, General Ching Daimachino, a Drobetano, Swellam Rajon Dwara. So number 10, then Payata King at Tango, Shin Shin, Jachin, Payago, then the Lone Dama, Nia. Beta todu piapase. Amen. Okay, lai su yang ngata. Ngata. Tin na longu. Tin na longu. Nga apelo. Nga apelo. Tin mya sido di. Tin mya sido di. Nga toa to langu. Nga toa to langu. Chima pase. Chima pase. Soro ni go mong nolo tin ma chata ma chin tin ma mienta pu. Tin ma chata ma chin tin pa ya piare yao tin ma mienta pu. Soro a yin zon tin pa piam le. Then jata do to piame, jata chin yen, then na longo, then jane a yare or a quema beba, and jane yas or palesuro, ho a mu ye di, a mu ye, ho kesa di, kesa, ho pu banzia, di pu banzia, ho anari ne a quema beba ne. A chain me payaga pin sem beme payapia. Hallelujah. So that the Amiran Tia Maga, Payaya Atango, Jachin Yen Ting, Swellan Chinga, Jane Ayadita, Paya, Pipazi. Kabau Jan Kanyan Nasane, Machano, but you know Machasaji. Kabau Jan Kanyan Nasan, Kabau Jan Kanyan Nasan is on it. So therefore, she the legend and the Kanalia. Kabau Jan Kanyan Nasane Tema, but do John Tuyales or Abraham John would do yard. Abraham go payaki and papiola sort of me at Udi do tago nago puzo lupio libi puzo lupiore akama na so so tu ye chun na yaw ne izane tu ne payata ken piare tango tuare don ye meow de nema edi tango twibi don ye meow de nema ai tango Twe le twe go, I don't ow ma, John Neago, Nick head. Palo Nick Hainale, knock on a dilemma. Nick head, pile be your tombo tatuare. Down to wallow yaw de kama, tu ta, tu made it up here. Tim pare, me pare, yikon pamale. Payatke, Pinsen lame, to pure, down bomba. ပြားသခင်ပြင်ဆင်လိမ့်မယ်โอเคโอเคโอเคကဲတခြားချစ်တရားကြီးကိုမောင်းမောင်းတောင်ပေါ်ရောက်သွားပြီတောင်ပေါ်ရောက်တဲ့ခါမှာသူ့တောင်ရစ်ပလင်ပေါ်တင်ပြီးတော့မှာသူ့တောင်သတ်တော်မဲ့အချိန်မှာအထက်ကအတန်လာတယ်အာဗြဟံအာဗြဟံအာဗြဟံထိုလူလင်ကိုမတိမခိုက်နဲ့ဘာဖြစ်လို့သူကြားရလဲ ဒီချာနာထောင်ပေးဖရာသခင်အတန်ကိုအမြဲတမ်းစိတ်ဝင်စားတဲ့သူဟာဘယ်မှာတည်တာလဲဆိုတော့သူနှလုံးကအမြဲဖရာမှာပဲရှိတယ်နောက်တစ်ခုဖရာအတန်ကြားချင်ရင်လူအများကြီးထဲမှာတင်ကြကြနေလို့မရအောင်နောက်တစ်ခုကျွန်းနှစ်ယောက်ကိုမခေါ်သွားတာအကြောင်းရှိတယ်ကျွန်းနှစ်ယောက်ကိုခေါ်သွားရင်ဖရာအလုလုတဲ့အခါမှာသူတို့ရဲ့အတန်တွေကဖရာအတန်ကိုလွှမ်းသွားမှာဖြစ်တဲ့အတွက်ကြောင့်
တို့မခေါ်တော့ညီကောင်မောင်မတော့ကြီးမားတော့အမှု level တတ်တော့မယ်ဆိုရင်တင့် level မညီတဲ့သူနဲ့တင်အလုပ်လုပ်ဖို့မစင်စားနဲ့တင်တွဲဖို့မစင်စားနဲ့တင်ယူပါရမတူတဲ့သူနဲ့တင်တွဲလုပ်လုပ်ဖို့လုံးဝမစင်စားနဲ့ hey တဘိုးတူတယ်ဆိုတာခရိယန်ချင်းယူလို့တဘိုးတူတာမဟုတ်ဘူးညီကောင်မောင်မတော့ယူပါယုံချင်းတူရမယ်ကိုးကွယ်တဲ့ဟလာချင်းတူရမယ်အမြင်တူရမယ်ဘုရားသခင်မြင်တဲ့အမြင်ချင်းတူရမယ်ဘုရားသခင်ကိုးစားတက်ချင်းတူရမယ်အဲ့ဒီအရာကညီတော်တဘိုးဖြစ်တယ်ခရိယန်ချင်းတူလို့ညီတဲ့တဘိုးမဖြစ်ဘူးခမည်းဖရားကိုမြင်တတ်တယ်လို့သူမြင်တတ်ပြီလားခမည်းချစ်တတ်တယ်လို့သူချစ်တတ်ပြီလားဖရားကိုခမည်းကဖရားယေရှုတော်နားလဲပြီသူတကယ်နားလဲပြီလားနားလဲပြီဆိုတော့တဘိုးညီပြီမောင်ရမညီဘူးတဘိုးမညီတော့ကြောင့်မှတ်ထား क्वे ခိုင်းတာမဟုတ်ဘူးတဘိုးမညီကြီးတော်မှုကိုသူ့တော်မှာဖရာမပြောခိုင်းဘူးဒါကြောင့်ရှုနေမြို့သူမိန်းမသူ့သားတည်သွားတဲ့ကိစ္စကိုသူ့ယောက်ျားမပြောဘူးဒီမိန်းမဘာလို့ပြောတာလဲဝิญဉ်ချင်းမတူဘူးဝิญဉ်ချင်းမတူရင်အာမပေဘူးနှောက်ရတတ်တယ်မပြောရဘူး even though လင်မယားကြားထဲမှာပဲလေဝิญဉ်မတူရင်ပြောတာနော်တူရင်တော့ပြောပိုင်ခွင့်ရှိတယ်ဆရာကျုံညောက်ထားခဲ့တယ်ပေါ်တက်သွားတယ်တတ်တော့မယ်ထိုလူလင်မထီမခိုင်းနဲ့အတန်ကြားတယ်ဒါဆိုဘာလို့ကြားလဲမထာညီကောင်မောင်မတော်သူ့ရဲ့နှလုံးသားကဣဇမမရှိဘူးဖယားမရှိလို့ကြားတာမထာတင်းရဲ့အတ္တတာထဲမှာတင်းနှလုံးသားထဲမှာဖျားမရှိပဲဣဇက်ရှိနေဖျားတာတင်ပေတော့မှမကြဘူးတင်းနှလုံးသားထဲမှာဘာဣဇက်တွေရှိနေလဲငါသားလေးအတ္တတေဟာမရတဲ့သားလေးမကြခင်ငါနဲ့ခွဲခွာရတော့မယ်အော်ဣဇက်ရဲ့ဣဇက်ရဲ့ no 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 noသူမှအဲ့ဒါမရှိဘူးဖရာပေးတယ်ဖရာပြန်တောင်းတယ်ဖရာသခင်အဖို့သာဖြစ်ပါစေဗျာဖရာသခင်ညီကိုမောင်မတော်ဖရာအတန်ကြားခြင်းဖရာကိုပဲဆွဲလန်းတော်သူဖြစ်ပါစေဆရာကျွန်တော်ဖရာကိုလည်းယုံနေဆရာဟဲ့ကျွန်ဘာမှကြားရအောင်ဒါဆိုရင်တင့်ရဲ့ iset ဆိုတဲ့ facebook မှာတင်အချိန်များများပေးနေလားတင့်ရဲ့ iset ဆိုတဲ့ game မှာတင်များများအချိန်ပေးနေလားတင့်ရဲ့ iset ဆိုတဲ့တင့်ရဲ့ငွေလားတင့်ရဲ့ယာဒူးလားတင့်ရဲ့အောင်မြင်မှုလားတင့်ရဲ့ဘယ်အရာလဲတင့်ချစ်တဲ့အရာတွေကဖျားမဟုတ်ပဲဘယ်အရာတွေဖြစ်နေအဲ့ဒါတင့်ရဲ့ iset ပဲတင့်ရဲ့ iset ကဖျားနေရဝင်းယူနေတယ်တင့်ဘယ်တော့မှဖျားတာမကြောက်ဘူးဖရားတမချတဲ့လူကလည်းဘယ်တော့မှကြီးတော်မှုလည်းပြုတ်နိုင်မှာမဟုတ်ဘူးတင်ကြီးတော်မှုပြုတ်ရှင်တယ်ဆိုရင်တော့လှုပ်ရှားရှိတာလှုပ်ပါဒါမဲ့ဣဇာငါသားမှန်တယ်ဒါမဲ့ငါသားထံငါသားကိုပေးတယ်ငါဖရားရည်ကြည်တယ်ငါအလုတ်ထံငါအလုတ်ကိုပေးတယ်ဖရားကအရေးကြီးတယ်ငါငွေထငါငွေကိုပေးတယ်ဖရားကအရေးကြီးတယ်ငါချမ်းမာခြင်းထကျမ်းမာခြင်းကိုပေးတယ်ဖရားကအရေးကြီးတယ်ငါအိမ်ထငါအိမ်ကိုပေးတယ်ဖရားကသာ၍အရေးကြီးတယ်ငါဖရားတင်ဖရားကိုတင်ဆွဲလန်းတက်လိုက်မှတ်ထားဆွဲလန်းချင်းဆိုတာကိုးကွယ်ချင်းဒီနေ့ထင်တာလူတွေကဖယားကိုကိုးကွယ်တယ်ကိုးကွယ်တယ်ကိုးကွယ်တယ်ခမည်းတော်လောကရာကိုးကွယ်တာအများကြီးပဲရုပ်တုစင်တုသွားကိုးကွယ်မှာကိုးကွယ်တာမဟုတ်ဘူးဆွဲလန်းချင်းကကိုးကွယ်ချင်းတင်းရဲ့နှလုံးသားထဲမှာဘယ်အရာကအချိန်တိုင်းနေရာယူနေလဲတင်းရဲ့ရီးစားလားအဲ့ဒါတင်းရီးစားတင်းဖယားဖြစ်နေပြီ
တင်းရဲ့ယောက်ချားလားတင်းမိန်းမလားတင်းရဲ့လောက်လားအဲ့ဒါတင်းဖျားဖြစ်နေပြီဒါကြောင့်တင်းမကြားတာမဆန်ဘူးอีซาไนอีซาโกฉิลาฉิบาระดาเมอีซาทาตุยอายงกาพยามาชิระပြောတာလွယ်တယ်ဝိညာဉ်တော်ဘုရားတင်းတော့မစားပါစေအာမင်ညကမောမာရွေတင်းနှလုံးသားတကယ်ပဲဆွဲလန်းခြင်းอ่ะဘုရားมาဖြစ်ပြီဆိုရင်လေနဲ့နေတော့အရာတွေသင်မြင်ရတော့မယ်အာမင်မကြာခင်မှာကျွန်တော်ကိုအတုံးပြုတ်ပြီးတော့ဖြစ်လာမဲ့ကြီးသောအမှုတွေကိုဘုရားရှင်အကုန်ဖော်ပြထားပြီးသားကျွန်တော်အများကြီးအများကြီးအများကြီးပဲအများကြီးလာတော့မယ်ကျွန်တော်လိုလူမျိုးကိုတောင်မှဖရာသခင်မစားနိုင်နေဆိုရင်ဒီလိုအသုံးပြုနိုင်ရင်တင်းတို့ဘာကြောင့်အသုံးမပြုရမှာလဲတင်းတို့ကကျွန်တော်ထအများကြီးသားတယ်အခွင့်အရေးအများကြီးရှိတယ်ဒီအရွယ်လေးတွေဖရာသခင်စပရချီမြောင်းအောင်မယ်တခုပဲအာဗြဟံမပြည့်စုံတာအများကြီးပါတင်းပြည့်စုံတဲ့အပေါ်မှာတင်းကိုကောင်းချီးပေးတာမဟုတ်ဘူးဖရာStephen Furtick အခုနာ Stephen Furtick အကြောင်းပြောမယ်ဆိုရင် Stephen Furtick ကိုစတရားဟောတဲ့ချိန်မှာအမေရိကန်မှာရှိတဲ့တကယ်ကဘာကျော်ဆရာကြီးတဲ့သူ့ကိုဝေဖန်ကြတယ်တတိထားဆရာကြီးဒီအားလုံးကတကယ် scholar တွေတကယ် theologian တွေက interview တစ်ခုမှာ interviewတခုမှဒီမဲဆာမီဒီယာသမားတယောက်ကလှမ်းမေးတယ် How about Stephen Furtick တဲ့အဲဒီဆရာကြီးကထပ်လို့ပြောလိုက်တယ်သူက theology ပိုင်းဆိုင်မှာတကယ်တပကန်းကောင်ကျွမ်းတဲ့သူသူကပြောလဲဆို unqualified အဲဒီဆရာကြီးက Stephen Furtick ကို unqualified နလာလောက်ကြာတဲ့အခါမှာကဘာမှာနာမည်အကြီးဆုံးစာအုပ်ထွက်လာတယ် Stephen Furtick အပြင်unqualified ဆိုတဲ့စာအုပ်ပထမဆုံးစာတိုင်းနဲ့ဆရာကြီးဆရာ Stephen Furtick ဘသူအိမ်ပို့တယ်ထင်လဲသူက unqualified ပို့တယ်ပြောတယ်ဆရာကြီးအိမ်ကိုပို့လိုက်တယ် unqualified သူဘာရေးထားလဲအဲ့စာအုပ်ကိုဖတ်ကြည့်ကြပါ unqualified အရေးချင်းမမိဘူးကျန်းစာထဲမှာဖယားတုံးခဲ့တဲ့လူတွေတယောက်မှအရေးချင်းမမီဘူးအရေးချင်းပြည့်လို့တုံးတာမဟုတ်ဘူးဒါပေမဲ့တခုပဲထူဆန်းတာတလားပြောမယ်နော်လှုပ်ဝှက်ချက်ပြောမယ်နော်နားထောင်နော်သူတို့ qualify မဖြစ်ပေမဲ့သူတို့ဖယားရေးလက်ချီမြောက်တဲ့အကြောင်းအရာတခုပဲရှိတယ်သူတို့နှလုံးသားရဲ့ပိုင်ရှင်ကဖယားဖြစ်သွားလို့သိရဲ့နှလုံးသားဆွဲလန်းရာဖျားဖြစ်ပြီဆိုရင်သင်အတန်ကြာတော့မယ်မနှထတာနဲ့မျက်လုံးနှလုံးဖွင့်တာနဲ့သင်ရဲ့ဆွဲလန်းရာကဖုန်းမဟုတ်ဘူး iPad မဟုတ်ဘူးကွန်ပျူတာမဟုတ်ဘူးကိုရောမာဇာချင်းအကြောင်းကတီဗီတွေဖုန်းတွေကနေမလာဘူးဖန်ဆင်းရှင်ဘုရားထားပဲလာတယ်ဒီချာစင်စားညီကောင်မတော်သင်ဘုရားသခင်မာဇာချင်းယူတော့သင်ဘုရားမဆွဲလန်းမဲ့လောကရာတွေဆွဲလန်းနေတယ်သင်ဘလောက်ထိวันนี้เสียกองเลยฉันจะเจียณีไดมาตีนโอฉิดเตตีนโอฉิดไปแล้วตีนตั่วลุกจู้ซาไปแล้วมาตีนโอลุกจุยนี่เลยอยากจ้าอุบมาပြောล่ะ
ဒီမှာအဖြူလေးတွေစီယောက်ျားရှိခင်ပြောတာပါဥမာယောက်ျားတယောက်ပေါ့ကွာဥမာတေးသူယောက်ျားသူ့အတွက်မနှက်ကောနေလေညာအလုပ်တွေစူးစားအလုပ်တယ်မသူယောက်ျားအိမ်မှာနေတယ်သူ့ယောက်ျားကျွေးတာစားတယ်သူ့ယောက်ျားဝယ်ပေးတဲ့အင်ဂျီတွေဖနတ်တွေပေါင်းမီတွေအကုန်လုံးယောက်ျားဝယ်ပေးတဲ့ဖုန်းကိုသုံးပြီးတော့မှ तू ကသူ့ရည်စားနဲ့စကားပြောနေမယ်ဆိုရင်ဥပမာမရှိဘူးထင်လို့လားကောင်ဆယ်လင်းလုပ်ပြီးသွားပြီအများကြီးယောက်ျားအချိန်မပေးနိုင်လို့ယောက်ျားဆူရှိလိုက်အချိန်လုံးဆူရှိဆူရှိဆူရှိအိမ်ပြန်ရောက်တော့ပြန်မဘရောဘောလုံးပွဲတော်မပြီးအိပ်ပြောသွားပြီအဲ့ဒါနဲ့နှစ်တွေကြာလာတာနဲ့အများအိမ်မှာလည်းအဖော်မလုပ်တဲ့ယောက်ျားကိုဒါပေမဲ့ယောက်ျားအိမ်မှာပဲနေတာယောက်ျားသေတော့မယ်လောက်တာဆိုရှိလေးအိမ်နေနဲ့လက်ကလိမ့်နေတဲ့အဖွာအချင်းပါသွားတာအောစရာကြီးအိမ်နေနဲ့ဒီလိုလင့်နေတာဆရာကြီးဆရာကြီးတယ်ဆရာကြီးတယ်ဟုတ်တယ်ကျော်လန့်ကြီးတယ်အိမ်နာတော့လက်လင့်နေပြီအလောက်တီအလောက်လို့ပြောရှာကျွေးမယ် तू ကဘာဖြစ်လဲဆိုတော့ယောက်ျားနိုင်သူနှလုံးမရှိတော့ဘူးသူတဲ့ချင်းပြီးတော့လိုလည်းနေကောင်းလားမစားပြီလားဘာလုံးနေလဲဘာလုံးနေလဲအချင်းချင်းမေးနေကြချင်းဆိုတော့အများကြီးအဲ့ဒါဆိုဘယ်တော့ဝမ်းနေစရာကောင်းလဲရေရှည်အဲ့ဒီအိမ်ကကောင်းကြီးဖြစ်ပါတော့မလားဖြစ်တော့သမီးချက်ချင်းပြန်လှဲတော့လူကမှားတတ်တယ်မချက်ချင်းပြန်လှဲစားမင်းမလှဲ့နိုင်ရင်ခွန်အားပေးမယ်ဖရာရှိတယ်ပြန်လှဲ့နိုင်ဖို့ခွန်အားတောင်းကိုဖတ်တော်မကြိုးစားနဲ့ဘယ်တော့မှမလှဲ့နိုင်ဘူးလှဲ့နိုင်အောင်မစားမယ်ခွန်အားပေးမယ်ဖရာရှိတယ်ပြန်လှဲ့ငါသမီးဆိုတော့ဒီနေ့လေဒီတိုင်းပဲဒီမိမဟိုပဲအော်ဒီမိမလေဟာလုံးနေမလုံးနဲ့အဲ့လိုမိမမျိုးအများကြီးယောက်ျားတွေအများကြီးဒီထဲမှာဘာလို့လဲကိုရဲ့အချစ်ဆုံးကိုအသွေးနဲ့ရွေးဝဲထားတဲ့ဒီနေ့မစားနေတယ်ဖခင်ရဲ့မစားခြင်းတွေယူပြီးတော့ရီးစားဖြစ်တဲ့ Facebook ကိုရီးစားဖြစ်တဲ့ Instagram ကိုရီးစားဖြစ်တဲ့ game ကိုတချို့ game သမားတွေကလေကြောက်စရာကောင်းလောက် game ဆွဲတာဘယ်လောက်တိဆွဲတယ်ထင်လဲမိမယောက်ျားဘာမသိတော့အဖေမင်းမသိတော့အဲ့ဒါသူတို့ရဲ့အချစ်တွေဖြစ်နေတယ်အမေဒီနေ့ဒီဖခင်ကမစားနေတော့မယ်ဒီနေ့ဒီဖခင်ကောင်းချီးပေးနေတော့မယ်ဒီနေ့ဒီဖခင်ကကြမ်းမာခြင်းပေးနေတော့မယ်အဲ့ရပေါ်မလဲသွားသေးဘူးအဲ့ဒါသူ့ရဲ့ဂျေဇုဒါကြောင့်ဒီနေ့ဖခင်ကလေမစားနေတဲ့တခုချင်းစီတိုင်းဟာမင်းတလောက်နဲ့ဂျင်းတ်တော်မှာလားသမီးသားရဲ့ငါမင်းတို့ပြင်ဆင်ထားတဲ့အရာလူမျက်စိလူတွေမျက်စိနဲ့မမြင်နားနဲ့မကြားနဲ့စိတ်လုံးနဲ့မကြံစင်တဲ့အရာတွေအားလုံးပြင်ဆင်ထားပြီးသားမင်းငါပဲပြက်လဲဆံပါအာဗရာဟံကအမြဲတမ်းသူ့ရဲ့နှလုံးသားဘာမှမရှိလေဖယားဖယားဖယားနောက်ဆုံးတန်ကိုသူကြားတယ်ကြားတဲ့အခါမှာဘာဖြစ်လဲအဲ့ဒီကြားခြင်းကသူ့ရဲ့အနာဂတ်ကိုသူမဖြစ်စီဘူးဖယားသခင်အတန်ကိုကြားတဲ့ခြင်းကဘာလို့ကြားတယ်သူဆွဲလန်းတာဖယားဖြစ်နေလို့သူဆွဲလန်းတာကဣဇမဘူးတင်ဆွဲလန်းတဲ့အရာပြောင်းတာနဲ့ဖယားသခင်ဘာတင်ဆွဲလန်းခြင်းပြက်လှဲ့တာနဲ့တင်အတန်စားကြပြီအလုံးပြောမယ်ဖယားသခင်တန်ကြတာလွယ်လာလွယ်တယ်ခင်ဗျာတင်ရဲ့ဆွဲလန်းခြင်းပဲပြောင်းလိုက်တင်ရဲ့ဆွဲလန်းခြင်းပြောင်းလိုက်တင်ရဲ့ဆွဲလန်းခြင်းပြောင်းတာနဲ့တင်ဖယားတန်ကြမယ်ဖယားတန်ကြပြီဆိုတဲ့တင်မှတ်ထားတော့တင်ဘဝဟာသူများနဲ့မတူစေရတော့ဘူးမတူစေရအောင်တင့်ဘာသာဘာရှိတယ်မရှိတယ်စိတ်ဝင်စားအောင်သူများနဲ့မတူစေရအောင်ဘုရားခင်တာဝန်ယူသွားလိမ့်မယ်ဟာလေလုယာဘာမှမရှိရင်နေစေဘုရားအတန်ရှိပါစေဒီနေ့ကဘာမှာကြီးတော်မှုပြုနေတယ်အခု Joseph Prince တို့ဒီမှာကဘာမှာအကြီးကျယ် Joseph Prince တို့အခုကဘာမှာအကြီးကျယ် Elevation ဟာလားဒီ Stephen Furtick တို့ဘုရားချီးမြောက်နေဘုရားကြောင်းနေကြီးလိုက် Joseph Prince ဘုရားကြောင်းဒီမှာပဲကြီးတယ်မထင်နဲ့အမေရိကမှာလူဖြူဆိုတာတော်ယုံတန်ယုံအထင်မကြီးဘူးဒါမဲ့အာရှသားတွေအာရှသားတွေထဲမှာလူဖြူတွေအကြိုက်ဆုံးတဲ့လုံးဝအလေးစားဆိုတဲ့ Joseph Prince ဖြစ်နေတယ်
America lai pyin nyat ni da tu ye pwe ma pyin nyat ni la da ba lo la da le tu phaya tan cha da lo phaya tan cha da lo pyo de saka o loka ya akou na thong ya da hallelujah aku di america di singapore ma tu ye building phaya tan cha da lu ga le jwe wa de tu ye aku di star ba le star city la edi building ji ga 400 million dollar not singapore dollar american dollar ara ajwe ma shi bu bibi phaya thakin lout de ya de atan cha tat de lu de ya beraw ma phaya thakin ajwe ma tha bu hallelujah atan cha tat de abraham jwe wa la tu myo de thwat de atan me myo de thwat khe lo byaw de tan cha tu thwat la de phaya jwe wa la jwe wa si de khwen pe de phaya atan cha tat de lo a mya na jwe wa de atan cha shin ba lo ma ni ko maung ma do swell lunch ပြောင်းလိုက်တော့အာမင်မဆွဲလန်းချင်မပြောင်းနိုင်ဘူးကိုခွန်အောင်လည်းမပြောင်းနိုင်ဘူးဆိုရင်ဝိညာဉ်တော်ကိုခွန်အားတောင်းပါโอเคအတန်ကြားလက်ကြားပြီးရောဘုရားဘာလုပ်လဲထိုလူလည်းမထီမခိုင်းနေတဲ့အတန်ကြားတဲ့အတွက်ကြောင့်ဘာဖြစ်လဲအီဆောက်မတက်ဖြစ်တော့မလုတ်တင်အောင်မလုံမီဘူးအတန်ကြားတိုင်းဒါနဲ့မပြီးသွားဘူးအတန်ကြားလက်ကြားပြီးရောရစ်ကောင်ပြင်ဆင်ထားတယ်တဲ့လက်ကြည့်လို့အနောက်မှာတက်လာတော့ဘာလို့မတွေ့တာလဲမထကြားပြီးမှတွေ့ရတဲ့အခွင့်ကိုဘုရားကအမြဲတမ်းပြင်ဆင်ပေးတယ်ဟာလေလုယာဟာလေလုယာနံပါတ်၁ကြားချင်ရင်ဆွဲလန်းချင်ပြောင်းပါကြားတက်လာပြီဆိုရင်မထသူများမမြင်နိုင်တဲ့အရာတွေတင်မြင်ရတဲ့အခွင့်ကိုဘုရားခင်ပြင်ဆင်ပေးလိမ့်မယ်နောက်ဆုံးမြင်တက်ပြီးကြားတက်သွားတဲ့အာဗြဟံဘုရားဘာပြောလဲမင်းနင်းသမျှမြေငါကောင်းကြီးပေးမယ်ဟာလေလုယာဒီနေ့သင်တို့နင်းသမျှမြေကိုဘုရားသခင်အဩဘွေရာကောင်းကြီးပေးခြင်းရင်နံပါတ်၁ကြားတက်တော်သူတွေဖြစ်ပါစေကြားခြင်းရင်ဘုရားတောင်ရှင်းလင်းစွာကြားခြင်းဆွဲလန်းခြင်းသင်ဘာကိုဆွဲလန်းနေလဲသင်ဘာသင်နှလုံးသားထဲမှာဘယ်ယာနေရယူနေလဲသင်ရနှလုံးသားဆွဲလန်းစွာဘာတူလဲနေတိုင်းကျွန်တော်ဆူတောင်းနေရတခုပဲရှိတယ်ဒါဝိကဲတို့ကျွန်ုပ်ပြောတော့စကားနဲ့စိတ်နှလုံးအကြံစီသည်ရှေ့တော်မောင်းနိုင်နေတပ်ဖွဲ့ရဖြစ်ပါစေဘာပြောချင်တာလဲကျွန်ုပ်ရဲ့ပြောတဲ့စကားကိုတော့စကားကျွန်တော်ဆွဲလန်းခြင်းဟာကိုတော့ကိုအချစ်ဆုံးကလည်းကိုတော့ကိုပဲမထာညီကိုမောင်မတော်နောင်တမရတဲ့အချစ်ကဖယားကိုချစ်ရတဲ့အချစ်ကဘယ်တော့မှနောင်တမရဘူးထောင်ညီကိုမောင်မတော်ဒီနေ့အားလုံးဖယားကိုချစ်တဲ့ချစ်တော်ပြောတယ်ဒါပေမဲ့သင်ပါအောင်ဆွဲလန်းနေလဲအသက်တော်မှုတွေဖယားခင်သင်အပြည့်ပြုချင်နေပြီကြီးတော်မှုတွေပြုတော်မယ်ဒါပေမဲ့သင်ပါကိုဆွဲလန်းနေလဲဆွဲလန်းခြင်းကတော့ပဲဖယားတန်ကြတတ်ဖို့ဖယားရဲ့အတန်ကိုကြားတော်သူများဖြစ်တော့တင်မြေကြီးမှာတင်နင်းသမျှအရာဖယားကိုကောင်းချီးပေးပြီကြားတော်သူတွေဖြစ်ဖို့ဆွဲလန်းခြင်းဟာဖယားကိုသာဖြစ်ပါစေအလုံးခဏလောက်မတတ်ထားကြရအောင်